Cynthia, Cynthia, what did you do? Huh? No, no. But what done it? I've been saying you didn't love our vision. But get done it, though you didn't love our vision. No? But what done it? He said, and he didn't love our vision. เล่ดอกนี่สิ่งไหนอยู่ลิชิมาอันนี้สิ่งไหนอยู่ลิชิมาบ้างสิอาเบี้ยเสียส่งสิ่งนี้อาสูงสิ่งนี้เนาะอาเบี้ยเสียส่งสิ่งสิ่งนี้อาสูงเนาะลงว่าจีมันดีเว้ยเนี่ยดูอันนั้นรีบเช็คบ้างสิลงว่าจีมันดีบ้างเนาะอาเบี้ยเสียส่งสิ่งนี้อาสูงเนาะลงว่าจีมันดีบ้างสิ อันนี้ว่ากงนี่พี่จะลาตรงนี้สนิมบุกอ่ะอาดีบุกอ่ะนี่จ๋อนั่นนี่เราคิดว่าอยู่ไหนสนิมบุกนี่กงนี่พี่เอ๊ะกับว่าชิมมามาอาเบี้ยเซ็งเนี่ยช่วยหน่วยอู้โถหน่วยอู้โหดีอ่ะปวดจะด่าอู้นี่มีวังอู้นี่มีวังกระโหลกเบี้ยตัวหนูเลยอู้นี่มีวังกระโหลกขนาดท้าเลย ดีนี่ปกว่าจ้าเนี่ยเห็นชัดเด้อันนี้อาเบี้ยเสียงยังโคตรท้าวเลยใช่ไหมนะนั่นบอกว่าอาเบี้ยอยู่ดีบ่ปัจจุบันเลยสุดที่นี่เสียงตาเสียงดาวโอ้แต่นะดีมะซาสุนีอาลุงเนี่ยท้าวพี่เสียงไหนอยู่บ่ทีนี้เห็นชัดตอนนี้เนี่ยน่าจะเลยแม่มาเราทีนี้มาชัดดาวบ่เนาะชัดในตัวมันลุแต่มาอยากจะไม่มาเอ๊ะเสียงไหนอยู่เห็นลิซ่าจริงเลยชัดดีบ้าสุดเลยข้าจ้าเราทีนี้เสียงไหนอยู่เห็นอยู่สักสักลิชัด เอวดีเชื่อเอวดีดอกเนาะเชื่อเอวดีดอกโลซาเรตเอาดีดีนี่อะไรรู้มะนี่จะต้องดีจะต้องดีเนี่ยเท่าไงสักสักดีสักสักดีเท่าไงเท่าไงบ้างสิอันนี้อันนั้นสักสักดีเช่นแต่แม่เท่าโยโย่เอวดีมาสักเดียหาเนี่ยเลยแต่นาดีมาสิ่งวิจารณ์ที่หาชีเนาะมีอันนั้นเท่าโยมาสักจีบอะไรมั่งหงมันโยโย่มาบ่เนาะสักสักดี สักสักเลยสิ่งนี้ว่าอะไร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 สิ
သိအဆင်မပြေဘူးမကတ်အိုးတွေနဲ့စတိတ်အိုးတွေဆိုလို့ရှိရင်တော့စီနည်းနည်းလေးနဲ့လေတိုက်တလောက်ကြော်လို့ရတယ်ဟမ်ခုမှဆင်ပြေပါခုနဆင်းနေပါပေါ့မြေးသေးနည်းနည်းလေးဆိုတော့အဲ့လိုနဲ့ရမယ်ချင်ကွက်ကဒီထဲမှာမရှိဘူးပဲရောက်သွားလည်းမပြေဘူးအဲ့ဒီချင်ကွက်ကဟိုတလောကစေးထားပြီးချင်ကွက်ကပြန်မထည့်စီးတဲ့ချင်ွက်လေးမိမအဲ့ဒါဒဇွန်နဲ့ထည့်တာစီနေပါရရထားလိုက်တော့နောက်ထပ်ရှာတော့နောက်မှရှာတော့ရေးစေးပြီးတော့မိနေအိုက်ထဲမှာထည့်ထားတာဒီချိုးတော်လေးရဲ့ကြောင့်ဒီချိုးတော့အေးလူနေဘူးလေဒီနေ့မိုးမရောဘူးဘွယ်လေးကွက်တာစကင်းလေးကဲပြီးဘွယ်လေးကွက်ထားပါဦးမိရောစင်ပြေလောက်နေရောโอเคအေးပြီးတော့ကိုချစ်ဒီနာမည်လေးတော့ခေါ်ပြီးလို့မရအောင်နော်ဒီနေ့ဆိုင်ပိတ်တယ်နော်ချစ်ကလေးတို့ရှင်းလေးရလဲဒီနေ့အိမ်ပြန်နေနော်ဦးလေးတို့လည်းဒီနေ့အရက်ပေးနားလိုက်တယ်အိမ်မှာပဲတပီနေလိုက်တော့ဖုန်းတွေတော့ဖွင့်ထားတယ်ခလားဆိုင်ဖုန်းလေးတွေတော့ဖွင့်ထားတယ်နော်ဟိုဟာလေးမှားတင်တယ်ဆိုလဲ page messenger ကနေဈေးမာလို့ရတယ်ဆိုင်ဟိုတော့ဒီနေ့လာမဝယ်ကြနဲ့နော်ချစ်ကလေးတို့ဒီနေ့ဖုန်းနံပါတ်ပြန်ထောက်ထားလားဩရအောင်မဖုန်းနံပါတ်ပြန်ထောက်ထားလားဒီနေ့လုံနာတယ်
คลีรีนี่ปีนังก่อนขนาดนี้ขนาดนี่เหลือแค่ยังหยาบหยาบดีสักสักเลยใช่ไหมเงี้ยเงี้ยดีเงี้ยดีอู่ตีลีลีเนี่ยมาลีมิงลาวาเนี่ยกุมยุ่ยมิงลาวาสิเงี้ยดีตีลีอยู่เงี้ยดีเจ้าตีลีอยู่แต่ไหนนี่ข้าจ้างลีจะต้องผิวเย็นเนี่ยลีเนี่ยข้าจ้างลีข้าวมิโอซิมวยตันเนี่ยเนาะพี่ก็เช่นตู้จีเวลาเราไม่พอบุปถาบ้านนี่เนี่ยซิงเวตตาได้หาลีเนี่ยเลยตาได้มาโยมาบินยังยาบีเนาะพี่ก็เช่นเนี่ยสเปรลินลีคูบิโอคุยบิโอเทเมสเปรลินอะไรสเปรลินลีอะไรกูยิ่งมากูอุลีเนี่ยใส่ทาได้ทาได้เช่นนี้ดูร้านเนี่ยคู่ตรงอย่างเนาะกูยิ่งมาดูลีอุลีเนี่ยยี่จีเชียร์ดูสูรุษเลยสเปรลินลีจะพกเราใส่ทาเลยเนาะยี่จีไม่เชียร์ดูสูรุษเลยอุลีเนี่ยแค่ไปใส่ทาเลยเนี่ยแหละเนี่ยไม่อยู่สะบะลิงอ่ะแล้วเราก็เกลือทุกชิ้นรู้สึกเองสะบะลิงอ่ะใส่อยู่อย่างนี่มาเดี๋ยวจะมองมองมองนี่เองซาลี่มาพักไปไหนส่วนนั้นแม่ขอไปบ้างเว้ยเว้ยขอนี่จ้ะแม่จีรุไม่ได้แล้วแม่พี่นี่เลยเนาะอันนี้นู่นเราบ้ารู้สึกเองมันเช่นเช่นนี้แต่ละแม่ไล่อยู่อย่างขอนี่จ้ะแม่พี่สุดเนาะทีนี้ก็แม่นานี่มีอย่างแม่มาว่าอูขณะเข้าได้พี่รอกินเฉดะอัวจาเนอันนี้อาเยสิงติผิดเลยเปลี่ยนลาบาเลยสิเนาะอาเยสิงติผิดเลยเปลี่ยนลาบาเลยสิปีนก็ปีนเลยจูอาเลยสิลันลาเกโรคดายว่าเขาโมนเนลลังเกโรคดายยูดิซิงเวตันเนาะเสร็จชิแล้วสิบ่เนาะทุ่งทางได้มีบีเนี่ยตัดลงไม่ยาบาวมีบีเนี่ยตัดลงสิโลสิงูดิเนี่ยจ้วงทวาไปแล้วจะตองลูกจีนลูกบ่ารู้ญาลูกอ่ะไม่เจ็บปูบ่เนาะอะแล้วอาจจะหีหยังสมมุติสิญาลูกอ่ะมีอยู่ปกติมีเล่เนี่ยเว้ยเพียๆจนเสร็จชิแล้วสิตัดตะบ่เนาะ 1.7 เกมมิงลาบาสิทีนี้โคชดีอ้านี่จะมาดูทีมาเลยไอ้งานานานี่นี่เอซิซิอ๋อยูดิว่าลิตะบี้วางเช่าท้องอยู่ไม่ได้เปลี่ยนยอกมาเนาะเหยียนเช่าท้องอยู่อัศกะไม่ได้เปลี่ยนยอกกว่ามั้ยสิออร่าลีนี่ส่องอยู่ในฉิมมาฤดีเนาะไม่ได้เปลี่ยนถ้ายอกกว่ามั้ยเช่าท้องอยู่อัศกะเลียอาจารย์รู้อูออร่าจินทาในฉิมมาฤดีแล้วซีบีมาเปลี่ยนไห้หน้าไปเนาะไม่ตีนอาได้ในฉิดดีเลยซีบีมาถัดไปแล้วไห้หน้าไปลูเหลิงอยู่ตรีดามายังเหลิงนี่รู้ว่าเนาะดีมาลิเช่าท้องอยู่บนบุกไปบ่ารู้เช่าท้องอยู่โลจินเลยโล่งอ่ะไม่แม่นมาเนี่ยซี้เว่เนี่ยแม่นโล่งอ่ะไม่ว่าไม่แม่นมาเนี่ยเนาะปิซี้เล่จี้จินโลปะไปบ่าสู้รู้ชินเนาะตะนาไอ้มาชื่อแต่ปิซี้โลปะไปเนี่ยเนาะอะห่าลิอยู่เมโลบ่าโลจินมาเลยโหฮ่าโลจินมาเลยโดีฮ่าโลจินมาเลยโล่งอ่ะไม่แม่นมาเนี่ยเอาลิเนเน่เนาะเอาลิเนเน่บ่าโลเลยโหมะนี่เนี่ยบ่าอยากดิอะไม่มางอดอกผิดล่ะไม่ผิดไปยอเนาะเซวยเนี่ยแม่นี่ดีมาลงอ่ะไม่แม่นมาเนี่ยเซวยจริงเลยส่วนตะหน้าฉิดลุเซวยจริงเลยส่วนเมสเซนเจอร์เอาตะคาได้ซีพีโอตะคาได้ตั้งตัวไปบ่าเนาะดีมาลิคอมเมนต์มาลิบ่าโลจริงเลยลูกแป๊ยอกซาลิปู่ไปบ่าลูกบ่าปู่ไปบ่าลูกคอมเมนต์มาลงอ่ะเซวยบ่าเนี่ยชิลูเหลิงอ่ะไอ้ลูโลจริงเลยลูกပြောไล่ตาเนี่ยตะคาได้กูเมสเซนเจอร์กูตั้งยောက်ล่ะอ่ะเยเซ็งอะกาวอตุเนี่ยเนาะอาเยเซ็งอะกาวอตุเนี่ยฉะชิ้นเมสเซนเจอร์กูยောက်ล่ะเอ้อะดาดิอาเยเซ็งบ่ห่อบ่าตะหน้าลูกอะกูลงอ่ะเมสเซนเจอร์กูบ่ลาบ่าวดีไลน์เลยโหลสิลิแม่นเนี่ยแม่นเนี่ยตะนาเราอย่างเหมียวเนาะบดอ่ะไม่สนใจอ๋อไม่ตั๋วอ๋อแต่ใบแม้อาเยเซ็งอตุอ่ะจ้ะเนาะโอเคไลน์เนี่ยจ๋าว่ะเนาะอาจารย์ลงมาไม่แม่นมาเน่ลูกเนาะซีเวจินเนี่ยโคเยฉิกลีดิอาเยเซ็งเนี่ยไม่สนใจอ๋อโคห่ากูไปตั๋วไล่ตาเนาะดามาหมอยออกมาฉะหาดิพ้งตะบี้อยู่ล่ะล่ะไอ้พ้งนั้นลงโหเว้ยเสร็จทาไปเนาะมะนักเพียง6000จ่อยามั้ย6000จ่อโชตะมู่เสร็จรู้ปู่ไว้บ่าลูกซีบงปู่ไว้บ่าลูกอะห่านี่ลงมาไม่เมบาเน่ลงมาแล้วซีไม่เวบาเน่เนาะตนาไลฟ์ล้วนรู้สิซี้ลงว่าวนบ่เวบาเนี่ยอาจารย์ตนาคอมเมนต์มาซี้ไม่ยาวลูกตนาอแงแงပြောပါတယ်เนาะซี้ช่วยจริงเลยဆိုရင်အောက်မှာချပေးရတဲ့ဖုန်းနံပါတ်နှလုံးကိုဆက်လို့ရတယ်ဒါမှမဟုတ်လို့ရှိရင် Messenger ကိုတန်းပြီးတော့ပြောလို့ရတယ်เนาะငရဲ့အဝါလေးမပီတောင်းလဲရတော့မယ်เนาะမပီတောင်းလဲရတော့မယ်အဲခုဒါဆိုလို့ရှိရင်တော့တနာတို့ဒါငွေကြီးလေးရချက်သွားပြီပေါ့เนาะပွေးကြံပြီးတော့မွန်တော်မွန်လာပြီဒီဒီခွဲချမ်းလေးဆက်ကလေးထောင်းထားလေးချက်သွားပြီဆိုတော့တနာတို့ဒီမှာဟိုဟာရတာလေးအားလုံးနေထားတယ်ไส้ตาเร็วโอ้เท่ပါเนี่ยสิ
ีก็3 800ซีบาเนาะแม่นี่แหละลูกชื่อมาซุโลเมียแหละลูกชื่อมาซุโลตะนายายนี่ไปเปียวไปเนาะสีก็3 800ซีบา3 800ซีบาငါမိတ်တာဘုံနဲ့စိတ်တိုင်းရင်မှာငါမိတ်တာဘုံနဲ့သုံးမိတ်တာဘုံပဲနှမျိုးနှစားပဲရပါမယ်เนาะလိုချင်ရင် CV ကနေတော့မှာပြီးပါဒါမှမဟုတ်ရင်အောက်ကချထားတဲ့ဖုန်းနံပါတ်ကနေပဲဆက်ပြီးပါဒီကနေပြီးတော့ comment မှာဈေးမဝယ်ပါနဲ့ comment မှာဈေးဝယ်လိုက်တာနဲ့သူတို့ကအပြည့်စိတ်အတူကတစ်ခါတည်းကိုမစင်ညာကိုတစ်ခါတည်းတန်းရောက်လာပါတယ်เนาะအဲတနာလိုက်နေတာနဲ့လိမ်မဲ့သူကထိုင်ဆောင်နေတာဖြစ်ပါတယ်အဲဒါကြောင့်မို့ comment မှာလုံးဝဈေးမဝယ်ပါနဲ့ကြည့်နေတာရှိရင်မေးပါလုံးဝဈေးမဝယ်ပါနဲ့ဈေးဝယ်ခြင်းလေဆိုရင်တနာကို Messenger တော့မဟုတ်ဘူးနာဖုန်းဆက်ပြီးတော့ပဲဝယ်ပေးပါနော်ကိုယ့်ရဲ့ချစ်တေဟိုငွေရရှားပါတယ်ငွေရှားတာလွယ်တာမဟုတ်ဘူးနော်အဲ့လိုအလိမ်မကန်တဲ့ဒါဆိုလို့ရှိရင်တော့ဒါကတနာဒါကတနာအများနဲ့အဲစီငွေတစ်ခါတက်လို့ရှိလို့ရှိရင်3ဥစား4ဥစားအများနဲ့လို့လုပ်ထားတယ်ပေါ့နော်အဲ့လိုလေးထည့်ထားတဲ့ခါကျအရေးပေါ့ကျေးဇူးပါအဲ့တော့အရေးပေါ်ဖြတ်ချက်မယ်ဆိုရင်ငွေဥတီထောင်းတာလို့ထူတာလို့လုပ်စရာမလိုတော့ဘူးတစ်ခါတည်းလုပ်ထားပြီးသားလေးပေါ့နော်အဲ့ဒါလေးနဲ့တနာလေးတလားမလုံနိုင်တာတော့အဲ့လိုအင်ရှင်မတွေအတွက်ဒီကနာအဲ့လိုလေမြေပြီးအဲ့လိုစီမွေးတက်ထားပြီးသားလေးကိုလေလှုပ်ချင်ကိုလေးတို့လှုပ်ပြင်ကောင်းမယ်နော်ကြာကြာတနအကူကလည်းတတိကျုံမှာနေတဲ့တနအကူကလည်းဟင်းချက်တအားတော်တာဒါတနာတို့ဆိုလို့ရှိရင်သူ့ရှိရနေပြီးသင်ယူရတဲ့ဟာတွေပေါ့နော်တနာတို့တနာချက်တဲ့ပုံစံအတိုင်းနဲ့တနာတို့မိသားစုတွေကဘယ်သူပဲဟင်းချက်ချက်ဒီလိုပုံစံနဲ့ပုံစံနဲ့နော်တရွာလုံးတဆွေလုံးတစ်မျိုးလုံးဒီပုံစံနဲ့ချက်တာမင်းသားညီမျိုးနဲ့ပါတော်လေအောင်နမအောင်နမဘင်္ဂလားတင်လာမအောင်မအရန်ချစ်တာတစ်ချင်အောင်နဲ့တိတ်တာမပိုင်းချက်နေလေစိတ်သားကဲတော့တနာစိတ်သားအိုးလေးကိုအခုလုံးတူရဲ့စိတ်သားအထွက်တဲ့ရေလေးနဲ့ခဏလုံးပြီးရော1.7 ဂေမင်္ဂလာပါတနာတင်ထားတယ်အဲတင်ထားတော့လေးကိုเนาะတနာတို့ဒီစိတ်သားကလေချက်တဲ့အခါမှာတအားကြတယ်ဒီမှာဆုနောက်ကိုကလေဖတ်ဖြူပြီးလေးပါပြီးလို့စိတ်သားချက်တိုင်းကြီးတယ်မညင်ရောက်ပြပေးမယ်မှန်သူလေးตะมีไอ้มันพี่โยเเม่าขวัดจูจูเล่ตะลงละขวัดอ๋อว่าจูบกันเลยจูบกันเตเล่ตะลงละไส้ต้านแช่โลหนีเลยส่วนยิงลงๆอหนีโหเป่าอองลุบๆไม่ได้ไส้ต้านอ่ะจ้ะแล้วไส้โตตาโกอ่ะไส้มาอผู่ไส้โตตาไส้โตตาบลูเว้ยอะแหน่เป่าอองลุบๆลงอ่ะไม่อยากลงอ่ะไม่อยากตะเตเล่โกซุ้มมาประเด็นละประกันโลမျိုးนี้ยัดละฮะเดလုံးဝအဲ့ဒါကြတော့ဘလို့ပဲနှီးပေါင်းစုံသုံးသုံးညှိတာပဲစိတ်ဒိုးသားကြီးဖြစ်နေလို့ကိုဈေးမှာကိုကဝယ်တဲ့အနှံ့ကိုနမ်းကြည့်အရန်နမ်းတယ်ဆိုဝယ်မလားနဲ့အဲ့ဒီအရန်နမ်းပြီးအရန်ညှိတဲ့စိတ်သားကတော့ဘလို့ပဲပြောက်အောင်ချက်ချက်ချက်လို့မရဘူးတနာတို့ပုံမှန်စိတ်သားဆိုလို့ရှိရင်တော့တနာဆိုဒီနေ့ပဲမုံမသုံးတာဘူးပဲအစိမ့်မုံနဲ့နေ15မိနစ်လောက်နှစ်ထားလိုက်ပဲအစိမ့်မုံလည်းနည်းနည်းလေးတော့မလုံးနဲ့မွေးပဲအစိမ့်မုံဆိုလို့ရှိရင်တဝက်စာလောက်ထက်နော်မွေးပွဲစိမ့်မုံတစ်ထုပ်ဆိုလို့ရှိရင်တဝက်စာလောက်စိတ်သားတွေကိုထည့်ပြီးတော့နေနှံ့အောင်နေပြီးတော့နှစ်ထားနော်အဲကိုကမကြီးမဲ့နဲ့တော့တနာဆိုဒီနေ့မကြီးမဲ့တော့တာလေမကြီးမဲ့ကိုထည့်ပြီးတော့နေနေပြီးတော့စိတ်သားနဲ့နေပြီးတော့15မိနစ်လောက်နှက်ထားလိုက်တယ်เนาะအဲအဲ့ပြီးလို့ရှိရင်ပြန်ဆေးချနောက်တနည်းကတမယာသီးကဈေးရမ်းကြည့်တမယိုသီးတော့တမယိုသီးနဲ့ညှစ်ပြီးတော့ခဏနှက်ထားပြီးလို့ရှိရင်ပြန်ရေဆေးချတမယာသီးသုံးရင်တော့နည်းနည်းအဲစိတ်သားအညိဟိုပါပေါ့အချင်းတက်ကလေးပါတာပေါ့เนาะအဲညှစ်ဒီခဏပဲစိတ်မုံလို့အဲမကြီးသီးမဲ့လို့ကတော့အချင်းတက်မပါဘူးပေါ့တမယာတိသုံးမယ်ဆိုရင်တော့အချင်တက်ပါတာပေါ့နော်အားကြောင့်မို့အဲ့ဒါတွေနဲ့သုံးလဲဆိုရင်တာမန်စိတ်သားရဲ့အညီကတော့ပျောက်ပါတယ်နောက်ပြီးစိတ်သားကရင့်နေစိတ်သားတော်တော်နဲ့ချက်လို့မကြက်ဘူးဆိုလို့ရှိရင်တရာတို့ဒါမျိုးကျွေပကံလုံးလေးပေါ့နော်ကျွေပကံလေးတွေပကံလုံးလေးတွေကွန်တီထက်ချက်လည်းရတယ်ကွန်တီအလုံးလိုက်လို့မို့ခွဲချမ်းခွဲထားတယ်ကွန်တီလည်းရတယ်ကွန်တီပြင်ပြီးရောကွန်တီထက်ချက်လည်းရတယ်ဒီလိုကျွေပကံလေးထည့်ပြီးရောအောက်ခြေလေးမှာထည့်ပြီးတော့ဆီကအချိန်မီရလာတဲ့ဆီကအခုလောလောဆယ်အကုန်ရှိနေတယ်မပြတ်ဘူးเนาะမနေ့တနေ့မှရောက်တာမဟုတ်လို့ဆီရောက်ပါတယ်ဆီရှိပါတယ်ရောက်ပါတယ်ဒီတစ်ခေါက်ပစ္စည်းမှအကုန်လုံးပေါင်းမှာဟုတ်ဟုတ်ပေါင်းမှာချင်မအားဆိုရင်မနေ့ပြန်မှလိုက်မနေ့ပြန်ဆိုလို့ရှိရင်ငါ6000ကျော်ရောက်ပြီเนาะငါ6000ကျော်ရောက်ပြီဆိုတော့အခုနေ့မြောင်ချင်မစပယ်လင်းလေးခုကျင်လို့ဒါလေးကိုဟိုဘက်တစ်ချက်ထည့်ပြီးပါကျင်းပြီးရောက်ပြီကင်မရာပဲလက်ချလိုက်လေအင်းဒီဘက်လက်လိုက်ရပြီဆိုအာဘောနော်သပလင်းလေးတနာဆက်ထားဒါသပလင်းခုမယ်တနာကြီးစိတ်သားကတိတ်ညည်ဦးဆိုတဲ့ခါကြတော့သပလင်းတနာတပင်မဲ့သုံးပါမယ်သပလင်းတပင်မဲ့သုံးပါမယ်ရတယ်အဲပြီးလို့ရှိလို့ရှိရင်ဒီမှာဒီနေ့လေးဖြောပြီးတော့တို့မယ်မနေ့ကခူးပလိုက်တာနည်းနည်းပဲရှိတော့လေယုံပရိသီ3000ရတယ်မနေ့အများကြီးခုပလိုက်လို့မရှိတော့
ပယ်လေးနဲ့ယုံကြည်ကြီးနဲ့နော်ဒီလိုဆိုလို့ရှိရင်ဒီဘက်မှာပြပေးရုံနဲ့အာဒီမှာပင်စိမ့်မီကြီးဆိုင်တာနော်ပင်စိမ့်မီကြီးဆိုင်တာအဲ့တော့တိုက်တဲ့အချိန်ထားကူစားလို့ရတယ်လာမျိုးနာပြန်သွားမယ်လေလေးရတယ်။ဟိုစတန်လေးကိုထူလိုက်။နည်းနည်းလေးပဲရွှေ့။တပ်ပြီ။တော့စပက်လေးကိုထည့်ချလိုက်။အကားစပက်လေးလေးကြီးစီ ตะเบลเลียนอะไรพวกกูไอ้ตาพวกกูไม่มีมงคลบาโลนึกเสร็จบ่าวกูแกว่งวังกินมงคลบาตะเบลเอาไปโนแท้ตาเลยเดี๋ยวเปล่าไปบ่าวเนี่ยโอเคแกอนุญาณเอาลูกสิตาอนุญาณเอาลูกสิตาอนุญาณเอาลูกวะสิตาฉะยิงจ่าเลยกว่าสิตาโลอเมตาโลสรว่าจ่าเลยจ่าได้ไอ้ตัวไอ้หลูจุยประกันลงนี้กูตะนาโลแท้ไปแล้วฉะลงเสร็จๆตู้เยนโกดีไดฉะแท้จ่าเฉยแท้ปูไปแล้วเมียนๆนู้เลยบ่เนาะเมียนๆนู้อ๋องฉะตาบาเสร็จเนาะเมียนๆเลนู้อ๋
ပလင်လေးကိုထုမယ်ရှင်အာယေပြာယေနာချင်းရကြတော့ငေုပ်ဒီခဏခွဲကြတဲ့ကိုလည်းထည့်ပြီးတော့ချင်းရထည့်ထားပြီးတော့စီမွေးတက်ထားပြီးပြီเนาะအဲ့တော့ခုစပယ်လင်းလေးကိုထုပြီးတော့ကြေးွားပြီးဆိုလို့ရှိရင်ပိုးထဲမှာရှုပ်ရှက်ခတ်ပြီးတော့ရှုပ်မလျောင်းဒီလိုလေးလိမ့်ပြီးတော့ထည့်လိုက်ပါเนาะညံ့ကြိုက်တဲ့သူကတော့နှစ်ပင်ထည့်လို့ရပါတယ်တနာတော့တစ်ပင်ပဲထည့်ပါပါတယ်တဲ့ပကံလုံးထက်ချက်ညံ့နူးပါတယ်တဲ့ပကံလုံးထက်ချက်ညံ့နူးတယ်ပြီးရင်ကွန်းသီးထက်ချက်ညံ့နူးတယ်เนาะကွန်းသီးကအတောက်လိုက်လဲရတယ်အလုံးလိုက်လဲရတယ်ဟိုကိုရဆန်ကခွဲပြီးသားလဲရတယ်ကွန်းသီးဖြစ်ရင်ပြီးရောပဲဒီတပိတ်တာဘယ်လောက်လဲရှင်18000ဈေးပါ18000ဈေးပါစုံစီเนาะဒီပဲဘယ်နဲ့ပိတ်တာရ3ပိတ်တာနဲ့5ပိတ်တာ2ဘုံမရအောင်2မျိုး2စားပဲရှိပါတယ်เนาะ3ပိတ်တာဘုံနဲ့5ပိတ်တာဘုံ2မျိုး2စားပဲရှိပါတယ်ရှင်ဆက်စင်မျိုးကြီးကပွက်တက်တဲ့နေရာရမ်းလာတယ်เนาะကျေးဇူးတင်ပါတယ်ပွက်တက်တဲ့မင်းသားနေမျိုးရဲ့မိန်းမကိုခိတာခဏထားရလိုက်တဲ့ပူမျိုးကြီးတဲ့နှစ်ယောက်စလုံးချစ်တဲ့နာမည်ခေါ်ပေးပါတယ်မြင့်မုံမင်းလေးမြင့်မုံမင်းလေးခေါ်ပေးပါပြီเนาะကျေးဇူးပါညီမမာလေးအားပြည့်စေနဲ့ဒီစစ်တင်ပါလေရှင်ဥပွင့်ဒုကိမင်္ဂလာပါလို့ဥပွင့်ဒုကိမင်္ဂလာပါ Okay ဘာလို့လဲအမြဲကိုတန့်ရှင်းနေရောတဲ့ချစ်တယ်နော်တဲ့မမမမဟိုကိုနေရတဲ့နေရာပေါ့နော်ကျွန်တော်တို့ဒါမြန်မာအိမ်ညီမဆိုလို့ရှိရင်တီတီပါချစ်တယ်မိဖို့ချောင်းစိတ်သားမိဖို့ချောင်းရဲ့အိမ်သားရဲ့ဧကန်းရဲ့အိတ်ခန်းလေးရဲ့ကိုကအမြဲတမ်းဘယ်အချိန်မှပဲမိဖို့တွေကိုဝင်လိုက်ဝင်လိုက်တည့်ရတန့်ရှင်းနေရမယ်။အင်းအော်မင်းသမီးလှုပ်လိုက်တော့ဧကန်းနဲ့ကိုလည်းဘယ်ဧည့်တယ်ပဲဖြစ်ဖြစ်အချိန်မြေးလာအချိန်မြေးတန့်ရှင်းနေရမယ်။ဧည့်တယ်လာမှပြေးပြီးတောင်ဆွဲမြောင်ဆွဲဆွဲရမှာမဖြစ်စေရဘူး။အိမ်သားဆိုလို့ရှိရင်လေလူတိုင်းကအိမ်သားကြိုတက်မဲ့အချိန်ဆိုတာမရှိဘူး။အိမ်သားကိုကြိုပြီးတော့တက်မယ်ဘယ်အချိန်မှငါအိမ်သားတက်မယ်ဆိုတာဟာမရှိဘူး။ဒါတကဘာလုံးမှရှိရလူတိုင်းပေါ့နော်။အိမ်သားဆိုတာတက်ချင်တဲ့အချိန်ကျမှအိမ်သားလည်းပြေးကြတာလေ။အဲ့ဒီအချိန်မှဟိုအိမ်သားရဲ့ညစ်ပတ်နေရဆိုလို့ရှိရင်လေကိုယ့်ရဲ့စိတ်ကြီးကညစ်ပတ်များပေါ့နော်နာပြီးတော့အဲ့လိုအိမ်သားသွားရတဲ့အချိန်လေးတော့မှပဲစိတ်လေးနဲ့မသွားအောင်အဲ့ခါကျအိမ်သားဆိုဘယ်ချိန်တက်မယ်ဆိုတာမသိဘူးအိမ်သားဆိုဘယ်ချိန်သွားရမယ်ဆိုတာမသိဘူးအဲ့တော့သူတက်ချင်တဲ့ချိန်ပြီးရဆိုတဲ့ခါကျဘယ်ချိန်မှအိမ်သားလေးကိုဝင်လိုက်ဝင်လိုက်ကိုယ့်ရဲ့အိမ်သားလေးကလည်းအများရန်တန့်ပြန့်ပြီးတော့နော်အနှံ့တက်ကင်းနေရမယ်အဲ့အဲ့လိုပေါ့နော်အပြင်လှုပ်တွေပြင်းပြင်းပမန်းနဲ့ကိုကကြောလေးဆန့်နေတယ်ပေါ့အာညောင်းလိုက်တာလောက်ကပြင်းပိုင်းတာကြောလေးဆန့်နေတယ်ပေါ့အဲ့ရလေးကိုဘယ်အချိန်မှပဲဖြစ်ဖြစ်အိယာလေးကိုချက်ချင်းပလက်လဲပြီးတော့အဲ့လိုရနေရမယ်ပေါ့ကိုအိယာလေးကလည်းတန်ရှင်းတက်ရက်ပြီးတော့မွေးကြိုင်နေရမယ်ပေါ့နော်အဲအားကြောင့်အိမ်တဲ့အိမ်မှာအဓိကအရေးကြီးဆုံးကမိဖို့ကြောင့်အိမ်သားဧကန်းအိတ်ခန်းနော်အဲ့ဒါပြီးအများတန်းတက်ရက်တန်ရှင်းနေရဆိုရင်ဘယ်အချိန်လေးမစိုးကိုကအဲ့နေရာကိုရောက်တဲ့အချိန်မှာစိတ်ကလေးကကြည်ပြီးတော့လေးလေးကပါချက်ဆက်တယ်ပေါ့နော်လေးလေးကကြတော့ကျုပ်ကျုပ်မွေးကျော်ကျုပ်ယူဦးနေမြောင်ကကြတော့ဒီ restaurant စာတွေအကုန်တက်တယ်တကယ်တမ်းသူကအကုန်တက်တာအဲတနာတို့ကဒါမြမရိုးရာကိုယ့်ရဲ့အဲခလေးဘွားတွေကမြင်ဘူးတွေ့ဘူးစားဘူးတောက်ဘူးခဲ့တယ်မြမအစားတောက်တွေပဲတနာတို့ကတက်တာဒါတော့တိုင်းရင်းသားရိုးရာအစားတောက်တွေဆိုရင်အဲကျုံရင်ကျုံတဲ့နေရာမှာတင်ယူရတာပေါ့နော်ဒီနေ့မြောင်ဆိုလို့ရှိရင်တော့ဒါနိုင်ငံခြားဟင်းပွဲတွေတော်တော်များများသူအကုန်တက်တယ်ဒါပေမဲ့သူကလုံးမကျွေးဘူးနော်သူကလုံးမကျွေးဘူးအဲ့တော့ဈေးဝယ်ကျင်တဲ့သူလေးကဖုန်းလေးပဲဆက်ပေးတနာတို့နော်ဖုန်းလေးပဲဆက်ပေးပါရှင်
ဒီနေ့ဆိုင်ပိတ်ပါလေလို့ဒီနေ့ဆိုင်ပိတ်ပါလေဘာလို့အလုပ်သမားတွေမဆုံးလို့ဟွာလဲကလေးညီနာရဲ့လေးပည့်ရဲ့လေးဆိုတော့ပြန်သွားတာပေါ့နော်အိမ်မှာဟွာပူလေးနဲ့ဟွာမိနေလဲဟွာဦးနေမျိုးအားပေးပါလေတဲ့ဟုတ်ကဲ့ပါခင်ဗျာကျေးဇူးပါကျေးဇူးတင်ပါတယ်ကဲဒါဆိုလို့ရှိရင်တနာတို့ကဒီစိတ်သားအိုးလေးကိုသူကလုံးရီတော်မှာမချက်သေးဘူးသူအကြာကြီးချက်မှာဆိုတော့စိတ်သားအိုးလေးကိုနားမှာခစ်တာခဏလေးထားခဲ့တယ်ကျေးဇူးသေးသွားရောက်ကြဘုရားရှင်ရောပါတယ်လေတဲ့အဖျားစင်ကတော့တရှိလို့ဆရာမလို့လေဖျားစင်ဆိုတာကတို့ရဲ့ဒါမြမလူမျိုးတွေဗုဒ္ဓဘာသာလူမျိုးတွေကြတော့အထွတ်မြတ်လေဖျားစင်ကိုအဲ့လိုမျိုးတက်တက်ခဏလေစင်ရင်းနဲ့ကိုထက်ကြရမလို့သူကအမြဲတမ်းမှမစင်ရင်းနဲ့ထက်ကြရမလို့လားအောင်ဖျားစင်ဆိုတာကခဏပြောတဲ့စင်ရင်းတွေကိုထည့်ဖို့မလို့သူကအထွတ်မြတ်ထားတဲ့ဟာဆိုတဲ့အခါကျတော့စင်ရင်းထဲမှာထည့်ပြီးတော့တန်ရှင်းလို့ဆရာမလို့တစ်စေးတစ်ဘွားလုံးမှာတန်ရှင်းနေရမှာနော်အဲ့ဒါလားအဲ့တူကေမင်္ဂလာပါတူကေမင်္ဂလာပါတနာတို့ဘွားမှာဈေးပွားရောက်မယ်ဖိတ်သားအိုးလေးကိုခဏထားခဲ့မယ်။ဒါလာ။အလီယာရောဒီမရဲ့။တပင်းလေးနဲ့စိတ်ဆိုးနေတဲ့အားရဲ့စိတ်ရဲ့နှိမ့်မလား။ garden လေးဖြစ်ပါတယ်ရှင်။နှိမ့်မလား။နှိမ့်ရလားလား။နှိမ့်ရင်လည်းရပါတယ်မင်းမျောင်း။ဒီမှာထိုင်ပြီးရပါတယ်။နှိမ့်ပြီးတော့အလီနည်းနည်းလေးငါချင်းလည်းရပါလေရှင်မငိုက်တော့နှိမ့်နေပြီအပေါ်မှာလွတ်နေဒီဘက်ကကြတော့နောက်မှကြည်ရတာစိတ်ချမ်းသာတယ်အပင်လေးတွေနဲ့စိတ်စိတ်ဆူဆူနွေလေးတွေနဲ့ဆိုတဲ့ခါကြတော့လေနော်ဟိုဘက်မှာကတော့ဒါနှစ်ချက်တဲ့နေရာလေးပေါ့နော်ဒါလေးကအမြဲမေးကြတယ်ဒါလေးတွေကအစ်စ်လားအတုလားဆိုပြီးမေးကြတယ်ရမ်းလားလို့ဗာလေးပေါ့ဒါရွှေလာငွေလာလေးပေါ့အောက်ကအပင်ကြီးကနေမှသူကဖြာထွက်ပြီးတော့တိန်လုံးအဲ့လိုဖြောက်ပြီးသွားတာပေါ့နော်အဲ့လိုသွားအောင်လို့လေတနာတို့ကလုပ်ထားတာဒါလေးဆိုအစ်စ်ကလေးပါရှင်ตุ๊กเกมิงลาวาตุ๊กเกมิงลาวาရှင်အမအခုနကတော့အမကြီးတယောက်ကဝင်မေးတာ OTT ကိုဟင်းပောင်းကိုရနိုင်ပြီလားရသေးတယ်တမိဘယ်လုံးကြံနေလဲ6လုံးကြံဟော6လုံးကြံပါသေးရဲ့ဒါလေးလားမသိပါဘူးရှင်တနက်ကန်ဒါလေးက6လုံးရှိပါသေးတယ်ရှင်ဟင်းပောင်းပါလို့ဟင်းပောင်းပါเนาะဟင်းပောင်းလေးက6လုံးရှိပါသေးတယ်ရှင်ဘုန်းကြီးကရမ်းလာတယ်เนาะညီမမဟုတ်ကဲ့ကြောက်စိမ့်ပြရက်ကြီးပါရှင်ဆိုင်မှာရတဲ့ပစ္စည်းလေးတွေရပြီ။ဆိုင်မှာရတဲ့ပစ္စည်းလေးတွေရှိရပစ္စည်းလေးတွေရောက်ပြီမယ်။နော်။ငါ6000ကျော်အချိုကလက်ရှိနည်းနည်းလေးကျန်သေးတယ်။အဆက်ကတော့မနှက်ပြန်ရောက်ပါပြီ။နော်။အရင်6000ကျော်အဆက်ကတော့မနှက်ပြန်ရောက်ပါပြီ။ဟုတ်ဒီမှာပြောတော့ sorry ဒီမှာအချို။ဒီကအရင်အခုလာဖို့တဲ့ဟာဒါမျိုးကိုလေဟိုဘဲဥပုံလေးမဟုတ်ဘူးလား။အခုလာဖို့တာလာဖို့ဟာ။ဟုတ်ကဲ့။အေးဒါထားလာလိုက်လေ။ဟိုဘဲဥပုံလေးပဲတော့ဓာတ်ရောက်ကတ်လိုက်ရင်အဆင်မပြေဘူး။ဘဲဥပုံပဲတော့နော်။တိုင်းကြတော့ကတ်လိုက်ပြီအစိမ့်မုံတပိတ်တာ3000ခွဲပါရှင်နော်အစိမ့်သားတစ်ထုပ်ကို1800ပါအစိမ့်သားတစ်ထုပ်ကို1000နဲ့မှ800ပါရှစ်မို့လို့စိုးစေးကင်းအန်ရကင်းဘေးရှင်တဲကင်းပါနော်ကျမရဲ့ကြောက်စိမ့်ဆွဲချိုးကြီးပါရှင်နွေပင်ကြားကအားပြေစိတ်ကဲအားဆိုလို့ရှိရင်ဘယ်လောက်လဲမလုံတက်တာဘာမှမရှိအောင်ရှိပါတယ်ကိုချစ်သူတွေကကိုချစ်ကြတဲ့ခါကျတော့မလုံတက်တာဘာမှမရှိလို့ထင်ကြတာမလုံတက်တဲ့အလုပ်တွေအများကြီးရှိပါတယ်နော်6000ကျော်ငွေ6000ကျော်ဘယ်လောက်လဲငွေ6000ကျော်ကအချိုက1200ပါအဆက်ဘူးက1000နဲ့မှ1000ပါတနာ့ကိုဒီမှာဈေးမဝယ်ပါနဲ့တနာ့ကိုဈေးလေးတွေမေးဒီစီလေးတွေမေးရတယ်အော်ဖုန်းနံပါတ်ပြောပြပါဘာဖို့ပေးပါလို့ဟိုအားလိုချင်တယ်လို့ဒီအားလိုချင်တယ်လို့ငပိဘူးလိုချင်တယ်လို့စားဘူးလိုချင်တယ်လို့ငရဲထောက်ထောင်းကြော်လိုချင်တယ်လို့ပေါင်းလေးပြန်ပြငရုတ်သီးမုံလိုချင်တယ်လို့လုံးဝမမှန်တဲ့အတုကအားရဲစိတ်အတုကငွေလာလိမ်ပါဆိုလို့ပါလိုချင်တဲ့နောက်ဖုန်းနံဖုန်းလေးနှလုံးတနာချပေးရတယ်လိုချင်တဲ့ဆိုရင်တနာကိုဖုန်းမဲ့တန်းဆက်လိုက်ဒါမှမဟုတ်လို့ရှိရင်လေလိုချင်တဲ့ဆိုလို့ရှိရင်တနာကို messenger ကိုတစ်ခါတည်းတန်းပြီးတော့သွားပေးဒါ OTT ကိုဒါလေးပါရှင်အရှိန်တောင်ကအပူလားအရှိန်တောင်လားအရှိန်တောင်လည်းရှိပါတယ်အပူတောင်လည်းရှိပါတယ်အရှိန်တောင်ကကြတော့တနာပြောပြမယ်အရှိန်မုံကအစိတ်သားကို1800ပါအပူမုံက12500ပါရှင်အပူမုံက12500ပါအရှိန်မုံကကြတော့1000နဲ့မှ800ပါခွဲချမ်းကလည်းတစ်ထုပ်ကိုအစိတ်သား1800ပါပဲရှင်ငရုတ်သီးအလော်မုံကကြတော့တနာတို့ဒါဟိုပါပေါ့1000ပါတစ်ထုပ်ကိုအေးပြောပါအားကြီးနဲ့မပြောပါနဲ့မင်းဟိုအိုးပြူလေးပြန်ယူသွားအောင်နော်မရှိတော့ဘူးပြည်လေးတာမှာနားမှာငါပြည်လေးကြိုးပြမမေ့ပါဘူးဒီပဲစုံစီရသုံးမိသားတဘုံဘယ်လောက်လဲ9400ပါဒီပဲစုံစီရသုံးမိသားဘုံ9400ပါအဲဟိုဟာငါးမိသားဘုံကတော့8000ပါရှင်เนา
ပစ္စည်းမှန်လို့တဲ့အမစီရပဲဝယ်ခဲ့ဝယ်သုံးတယ်နော်ဟုတ်ကျေးဇူးပါဟောတပည့်လေးအဲ့ဒီဟိုစီဘုံစီဘုံလေးယူလာပေးရန်မဘိတာဘူးကဘယ်လိုလဲအဲ့ဒါအဲ့ဒီစီဘုံကိုပြောတာခဏဟင်းချက်တဲ့စီဘုံကငါဘိတာ900မှာဟင်းချက်တဲ့စီဘုံခိုင်တိုင်းခွက်ကြီးစီရောင်ပြခြင်းစီကမဘိတာဘောဘောမလို့လေဘုံမလို့ပါဘူးကိုရဲ့စီရောင်ပဲပြခြင်းတာငါဘိတာဆိုငါဘိတာပါမှာပဲသုံးဘိတာဆိုသုံးဘိတာပါမှာပဲနော်စီရဲ့အဓိကစီရဲ့စစ်မှန်မှုအရာကအဓိကအရေးကြီးတာပါရှင့်နော်စီကတနာတို့ကဒါမြေပဲစုံစီပါစုံစီစစ်စစ်ဖြစ်တဲ့အတွက်အဲ့လိုအနောက်ပါလုံးဝမကြည့်ပါဘူးနော်စုံစီဆိုတော့အဲ့လိုအနောက်ပါလုံးဝမကြည့်ပါဘူးဒါကသုံးဘိတာဘုံမှာနော်အကြည့်ရတော့ငါဘိတာဘုံမှာဒါတနာဘာမှမရှိဘူးထဲမှာဒါပုံမားတဲ့ဟာနော်ဘူးပြပြရဒါသုံးဘိတာဘုံ9,400နော်ငါဘိတာဘုံက9,000စီရဲ့အရာကဒီမှာစစ်တယ်မစစ်ဘူးဆိုတော့စီအရာကိုကြည့်ရတယ်ဒီနေ့ဆိုင်မဖွင့်ဘူးမနှက်ပြန်မှာမရှိဘူးမနှက်ပြန်မှာဆိုင်ဖွင့်မယ်ဒီနေ့ပည့်ရလေးမို့လို့ကလေးတွေဒီနေ့နားပေးလိုက်ပါတယ်ရှင့်ဟင်းချက်ပေါင်းလေးပြပေးပါပြပေးမယ်ချစ်မရခဏလေးတည်းဒီပစ္စည်းတွေနဲ့ရှုပ်နေတော့လေနည်းနည်းလေးဘေးကိုဖြေးလိုက်မယ်နော်အဲ့ပေါင်းကပြပေးပါမယ်ပြန်တော့တယ်နော်အမိဒါဘယ်လောက်လုံးပေါင်းလဲကံအတသိန်းလေးလားပစ္စည်းလေးတွေဈေးနှုန်းကွာမှုလေးတွေရှိတယ်ဆိုလို့ရှင့်တနာကိုနားလည်ပေးပါရှင့်တနာတို့ကဒါဘန်ကောက်ဒိုက်ရိုက် quality ပဲသုံးပါတယ်เนาะအာရဲစိန်ကြီးဘန်ကောက်ဒိုက်ရိုက် company company ကပဲသုံးပါတယ်ရှင့်เนาะအပြိုလျှော့လာတယ်เนาะကျေးဇူးပါဟုတ်ကဲ့ပါရှင့်ဒါလေးကတနာပြပေးမယ်เนาะဟုတ်ကဲ့ဟိုလေးတို့ဝါပြီးဖြစ်မယ်เนาะချက်တက်တူဝါမှာဆိုလတ်စတိတ်ဟိုပါဒီအိုကြီးဆိုရင်၄ဘိတ်တာပတ်ဝန်းကျင်လောက်ရှိပါတယ်အလေးချိန်က၄ဘိတ်တာပတ်ဝန်းကျင်လောက်ရှိပါတယ်ရှင့်เนาะဒါကတနာတို့ရှူးရှူးတိုင်းတိုင်းလို့မဖြစ်တော့ပါဘူးเนาะရှူးရှူးတိုင်းတိုင်းဟိုကြီးလို့မဟုတ်ဘူးเนาะပြီးလို့ဆိုလို့ရှိရင်ဒီမှာ O1 Last Stage သားနဲ့ဟုတ်ကဲ့ပါစီရ3မိတာအနည်းဆုံးပဲရှိပါတယ်3မိတာဘုံနဲ့5မိတာဘုံ2မျိုး2စားပဲရောင်းပါတယ်ဒီမှာလိုချင်တယ်လို့မမှန်နဲ့တော့ချစ်ကလေးတို့အကောင့်အတူပါနေချက်ချင်းရောက်လာပါဆိုဆက်လိုက်ဆက်ပြီးပါအခုကောက်ပေးနေအခုကောက်ပေးနေကလေးဖုံးဆက်ဖုံးမဲ့ဆက်ပြီးเนาะအဲ့လိုမျိုးထဲလိုက်မယ်တနာတာဥပမာအသားငါးကြိုက်တာပဲစွပြုတ်ကြိုက်တာအကုန်လုံးလို့ရတယ်အကုန်လုံးလို့ရတယ်เนาะအကုန်ဖုတ်လို့ရတယ်မုတ်ဒီပိုင်းလည်းဖုတ်လို့ရတယ်အသားတွေငါးတွေအကုန်ပေါင်းလို့ရတယ်အမီးမင်္ဂလာပါအကုန်ပေါင်းလို့ရတယ်အဲ့တဲ့ဟိုဒါထဲ့မယ်နော်တနားရဲ့ဝတ်သားပေါင်းထားတဲ့ဟာလည်းပြပေးထားတယ်ဟင်းချက်နီးရှိပါတယ်ငါတလောက်ပေါင်းထားတဲ့ဟင်းချက်နီးလည်းရှိပါတယ်ပဲပြုတ်ထားတဲ့ဟင်းချက်နီးလည်းရှိပါတယ်အပြည့်စင်ရဲ့ဗီဒီယိုတွေကိုဝင်ကြည့်လိုက်ပါနော်အိုးရဲ့အသုံးပြုပုံလေးကကိုလိုချင်တဲ့အသားချက်မယ်ဆိုရင်အသားနေရာကိုရောက်တဲ့ခလုတ်ကိုပြိပါပဲပြုတ်မယ်ဆိုပဲနေရာကိုရောက်တဲ့ခလုတ်ကိုပွားပါငါတလောက်ပေါင်းမယ်ဆိုရင်ငါတလောက်ပေါင်းမယ်အယိုးနှောင်ပေါင်းမဲ့နေရာကိုသွားပါဒီမှာခလုတ်ကလေးကဒီလိုပဲနဲ့ပြီးရုံပဲเนาะကိုကပဲပြုတ်မှာဆိုရင်ပဲပဲလေးပြထားတဲ့နေရာကိုလှည့်သွားငါးပေါင်းမှာဆိုရင်ငါးလေးပြထားတဲ့နေရာကိုလှည့်သွားနော်အဲအသားပေါင်းမှာဆိုရင်အသားပေါင်းမဲ့နေရာကိုလှည့်တာတော်သူအော်တိုပြန်ပြီးတော့အချိန်ပြည့်သွားတာလည်းတော်သူရက်သွားမယ်ဘာအန္တရာယ်မှမရှိဘူးเนาะမီးကအော်တိုအချိန်ပြည့်သွားတာလည်းရက်သွားမယ်လုံးဝအန္တရာယ်မရှိပါမေ့မေ့ထားခဲ့လည်းရတယ်မေ့ကြံခဲ့လည်းမမီးအကောင့်တူနဲ့လာလိုက်မယ်เนาะတနားဟိုပါပဲဟုတ်ကဲ့တနားရတယ်ဒီမှာကလေးတွေကိုပြောလိုက်မယ်เนาะအမရှိကိုအပြည့်စင်ဆိုပြီးရောက်လာရင်တနားမဟုတ်ဘူးเนาะတနားအပြည့်စင်ကလည်းလုံးဝမလာဘူးเนาะအမရှိကိုအာလာလိုက်မယ်เนาะဘာလို့ကျင်ပါတယ်ညာလို့ကျင်ပါတယ်လို့အခုပြောတဲ့သူကိုအကောင့်အတူတွေကကြည့်နေပြီးသားဖြစ်ပါတယ်เนาะမယုတ်ဘူးရေဒီမုတ်တပိတ်တာ3000ခွဲပါရှင်နော်ရှေပါရှေပါဟောမရှင်းပြနဲ့ကိုဖတ်တာမတ်နေအကုန်လိုက်ဖတ်နေမိမဘယ်လိုရှင်းပြမှာပြောပါဇက်ပိတ်ထားမှာပဲရတယ်နော်ရတယ်လိုချင်တဲ့သူအရေးကြီးတာတခုပဲရန်ပြောလိုက်မီးဘောဘောတင်ရတာလားမီးကျိုးနေပါရှင်တမီမီးကျိုးလေးပြန်အောင်ပါအဲ့ဒီထိတ်ထားတယ်ဟိုမှာဘေးကခုံမှာဒီလိုပါလေကောင်းထုတ်နေနော်အဲ့လိုလေးရှိပါလေလေကောင်းထုတ်ထားဆိုအိုးပုံဝင်သွားလာအမလေးမီအောင်ပြောရတာဟုတ်တယ်ဟုတ်ကဲ့ပြည်လေးတဲ့အသိန်း၄000ပါရှင့်ဒီလိုကျိုးလေးနဲ့ပါနော်ဒီလိုကျိုးလေးနဲ့ပါလာပါတယ်ဒီမှာလေးပါနော်အဲဝက်က900ပဲရှိပါတယ်ရှင့်ဝက်900ပဲရှိပါတယ်အများကြီးအောင်6လုံးပဲရမယ်6လုံးပဲရမယ်လိုချင်တဲ့သူမစင်ဂျာမှာသွားပြောဒါမှမဟုတ်ဖုန်းဆက်လိုက်တနော်ဒီမှာယူမယ်လို့လုံးဝလာမပြောနဲ့နော်ဒါဆိုအကောင့်အတူကတစ်ချိန်လုံးလောက်ကနေညီမျိုးစုံပေးနေတော့တနာတို့သူတို့ကိုလည်းတနော်ဘာမှလုပ်လို့မရဘူးခင်းအိုးလေးချက်သွားကြည့်ပြီးကိုရေခန့်ရေးထည့်ပြီးဒီကျိုးနဲ့ပါဟုတ်ပါပါဆိုဒီကျိုးပါဆိုဒီဟင်းပေါင်းဥပါစနေမုတ်က3000နော်ချင်းမုတ်က2000နဲ့ချင်းမုတ်ဘူးပြောက်ပါချင်းမုတ်က2500ဒီမှာမရှိဘူးချင်းမုတ်ဘူးချင်းမုတ်ကဟုတ်ပါလေမီးကျော်အောင်ပါမီးကျော်အောင်ပါလို့ပါဟုတ်ပါဘူး။ဟောဒီမီးကျော်အောင်မှာဂျင်းမုံမှာဆိုခံရင်းနေ။မာဂျင်းမုံ။ပြင်ပိတ်ရင်းနေ။ဟုတ်ပါ။ဟာယာဖင်မဖွင့်တာလည်းမပိတ်တာဘူး။နော်။ဟိုဟာငရမ်းချောက်အဆက်က11,500ငရမ်းချောက်အစိုးက12,500ငပိမီးဖုတ်က20သားပါပါတယ်1000ခွဲနော်။ပန်းရောင်စားက13,500ပန်းရောင်စားအထုပ်က4,500ဟိုဘက်ကဟင်းကိုလည်းအာယုံကစိုက်နေရသေး။ဒီတော့ဘာမှပြင်ငါကြီးအပြည့်ထည့်ထားတယ်။ဟဲ့မဟုတ်တာနော်။ဒါကြတဲ့ဟိုဆွပြုတ်ဖြစ်ပါဘူး။မဟုတ်တာတွေမလုပ်နဲ့နော်ဒါကဈေးချိုင်မြင်ကပီးကတပိတ်တာကို3,300
Jangan kalau mungkin ngaji ada bayi dagu, tetau ngah lah, ngah deh dagu ni, bayi dagu ni mungkin nasi ayam apa macam ni, no? Tetapi nak beli ada apa? Tak, ini mah. Kalau ni awak dah makan ni, buat apa bahar lah, no? Wah, ngaji ngaji apa? Macam mana ngaji bahar, no? Ngaji ngaji apa? Tua jauh, pernah tahu ni apa sih? Tapi engkau ni, engkau ni ngaji ngaji buat apa macam ni lagi? Ya, begini, no? Kalau awak ni yang cenderung macam ni, tahu ni ngah ya apa? Tunggu dah bawa ni, tahu ngah ya apa sih? Ngaji cakap ni buka, tahu tu? Nada tahu ni kena tahu mah? Ngaji cakap ni buka. Nadang nak kena thamah, di ngan cakap muka gak, lau yau yau, yau mago, dah, oh ni yau, yau mana, yau dah ni, mana yang, no yau dah ni, ni yang, ni biar, mana biar, biar ni ni ni. Tuan mana ni, ayam mana ni, biar lah, terlalu di mana, mana hau, sih biar lah, terlalu, no. Dah ngan biar ibu ni wah, ngan biar ikan dah terlalu tung ni, iya. Tung ni dia hamu lu, di mana? Aku kahli dia tung ni. Tapi mana macam siapa? Aku tu orang Yudong ni. Pakistan ni di bawah Yudong ah, ni macam ni. Nampak ni bawah ni, aku mah cuci je dah ni. Di bawah ni aku baru Yudong ah ni. Tapi ni. No, dah. Terlalu lalu di bawah ni, no, terlalu lalu di bawah ni. Nampak dah ni siapa? Aku mah aku kahai bawah cuci aku mah. Cuci aku ni. Aku lalu bawah ni aku kau menaik lah, jauh jauh ibu dia. Dah di mana? Dah di mana? Dah di mana? Di mana tung ni bukli? Di mana ngopi? Alah dia mah ya. มาตาตาตาสโลเชนตอนนั้นไอ้มาสโลเชนไอ้ลูกบงยี่เนี่ยตรงไหนบ่เนาะไอ้ลูกบงยี่เนี่ยลูกเชนเลยยาเลยเนาะงาไปตาลูกเชนจะเซลูกไอ้ลูกมีรูปคาร์เรตแทมอยู่ลูกเชนเลยยาเลยตาเราตอนนั้นคุณเนี่ยไอ้มาปงว่าลูกบ่ยังก็ไอ้มาปงว่าลูกได้เจ้าด้านนี่มีอะไรได้ปนอะไรพลังชีวิตมันดีได้สโลเชนงาไปตาเรามาเก่าไอ้ตรงมือสูบยี่เทปีได้มาไอ้ลูกมีผู้คนเราไม่คุยอะไรห้องตรงนี้ ปงว่าไปปงว่าเรามาเลี้ยวมาอะไรได้ได้ไอ้ตรงมือสูบยี่เทปีได้พูดก่อนเนาะไอ้ลูกปงยี่เนี่ยลูกเชนเนี่ยยาเลยตะขาเลยเชนจะเซลูกเชนจะเซลูกงาไปด่าลูกบ่เนาะดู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 เนี่ยยันตรงเนี่ยดูยาวดูดูดูเนี่ยแต่น้าเราจะรู้บุหรี่เนี่ยสโลเชนกว่าแต่ไม่ทำตรงว่าเอางาไปบุยันสาเลยสโลเชนงาไปยังสโลเชนปลิ้งเนี่ยเอวาเลยงาลงยี่เนี่ยพิวราสโลเชนขาดจ้าละบ่เนาะไม่ยังมีเวสุนีสิสิลีลูกยี่เนี่ยใช่ใช่ชิคกี้พายดีมา
ပြီးလာရင်အဲ့ဒါအပြည့်စင်အစ်စ်လုံးဝမဟုတ်ဘူးအခုဒီမှာမန့်နေတဲ့သူတွေရဲ့မိသူရဲ့မက်ဆန်ဂျာကိုမှအပြည့်စင်လုံးဝမလာပါဘူးနော်တနာအဲ့လိုလေးပြောပါတယ်နော်ခေါင်းထဲကိုဝင်အောင်လို့ပါနော်ရန်တွေ့တာမဟုတ်ပါဘူးအတူတွေ page အတူတွေပဲရောက်လာလိမ့်မယ်တင်တို့ရဲ့ messenger ကိုညီမလေးတို့အမတို့အန်တီတို့ရဲ့ messenger ကိုအပြည့်စင်ဆိုပြီးရောက်လာရင်အဲ့ဒါအတူပါတခါတည်းဟိုဟာလေးဟိုနင်းဖြစ်ပလိုက်သလား report ထုတ်ချလိုက်ဟုတ်ပါဖုန်းနံပါတ်ကိုပင်ထောက်ပေးလိုက် messenger ကို messenger ကိုရောက်လာရင်အပြည့်စင်အတူလို့သာမှတ်တခါတည်း report ထုတ်ပြီးတော့ block ချလိုက်အပြည့်စင်အစ်စ်ဒီဒီလို live မှာမန်းတဲ့သူတွေရဲ့ messenger ကိုတက်တက်လုံးမလာပါဘူးနော်လာပြီးပတ်စံတောင်းပြီးဆိုရင် RS အကောင့်အတူပါ RS ဒီ friend add လို့လည်းမရပါဘူး page ဖြစ်ပါတယ် page ဖြစ်တဲ့အတွက် follow ပဲလုပ်လို့ရပါတယ်တင်တို့ရဲ့အကောင့်ကိုလာပြီး add လို့မရပါဘူးအကောင့်ကိုလာပြီးတော့ add ပြီးဆိုရင်အဲ့ဒါ RS အကောင့်အတူပါမြေသူရဲ့ messenger ကိုမှ RS အကောင့် page ကမလာပါဘူးရှင်နော်မလာပါဘူးတနာတို့ post လေးတွေတင်ထားရဆိုရင်တော့ post out မှာဆိုလို့ရှိရင်တော့မန်နေတယ်အဲ့ဒါမျိုးဆိုရင်တော့တနာတို့ခါတလေဝင်ပေးတယ်မှန်ရတယ်မြင်ငပိလိုချင်ပါတယ်တဲ့မြင်ငပိရပါတယ်ညီပဲစုံစီကြီးတဲ့ပို့ပြီးပါတဲ့ပုံးဆက်လိုက်ပါဟုတ်အမပုံးဆက်လိုက်ပါတနာတို့ပို့ပေးပါဆိုမပို့ပေးဘူးရှင့်အမနော်အမရှင်ကိုတောင်းအထုရောက်လာပါဆိုလို့တနာတို့ပို့မပေးဘူးနော်တနာ့ကို messenger ကိုလာပေးချင်ပါနော်ကျေးဇူးပြုပြီးတော့ messenger ကိုလာပေးပါအစ်စ်မန်ရစေခြင်းနဲ့ပစ္စည်းကောင်းရစေခြင်းနဲ့ငွေလိမ်မခံရစေခြင်းလို့ဒီစကားလေးပြောတာပါရန်ကုန်ဆိုရင်ဘယ်နှရက်ဆိုရောက်လဲတဲ့3ရက်အတွင်းရောက်ပါတယ်ရန်ကုန်ဆိုရင်အလွန်ဆုံးက3ရက်အတွင်းပါနော်မလေးရှားမပို့ပေးပါဘူးကိုအေးအောင်ကြီးမလေးရှားမပို့ပေးပါဘူးဒီလဲဆိုဒီဝင်မေးတာအမဘယ်သေးတယ်တဲ့တသိန်း8000ရကအဲ့လိုလာမမင်းတော့မင်းတခါတည်းတန်းချေလိုက်မင်းအန်ဒီဖုန်းထဲမှာကြားတယ်ဟုတ်ပြီတသိန်း8000မှာ3မိသားဖုန်းနဲ့9မိသားဖုန်းရပါမယ်အဲ့အဲ့လိုပြောလိုက်ပြီးရောဘာလို့တစ်စင်ပြောနေငါပါစပ်ကူပြောနေပြောတယ်ဟိုတခါတည်းပြောလိုက်ကတ်ဆောက်ချင်ဆောက်ချင်你那种你水煮啊，都得些刀嘛，都没打碰下吧，俺没打碰下吧，你看没？我都没打，俺没打碰下，不是。该水煮啊，水煮哪么的有？四爷养完了，你妈进来，阿爷四爷，你别送地主啊，六块牛，喏，送地主啊，哎，六牛，哪样也没，六块没几把五，哎，六哪样也没有，吃这卡嘛，没输的，伸手难嘛的。哎呦，我没比吧。六块没买把五，你别是呀，六块没买把五，送地啊。ကိုကြိုင်နေအဲ့ဒါအနှံ့တဲ့တာလို့ငပီကောင်းတာပဲသေးတယ်တဲ့ကြောက်ကလန်းမြင်ငပီနဲ့ဟွာတဲ့စိတ်နှံလေးတော့ရပါလေညီပဲရဲ့စိတ်နှံလေးတော့ရပါလေရှင့်နော်
ရက်တလားကြော်သွားမှလား तू ကအရာကအရေးကြီးဖြစ်ပါတယ်တလားကြော်သွားပြီဆိုလို့ရှိရင်တော့မြေစုံစီကကြည်သွားပါတယ်เนาะအနံ့လေးပွေးနံ့လေးထွက်လာပါတယ်เนาะပုံမှန်ဆိုလို့ရှိရင်တော့တလားမကြော်သေးဘူးဆိုလို့ရှိရင်စီကအဲ့လိုနောက်နေပါတယ်เนาะမာတာခိုင်ဘယ်လိုလဲမသိဘူးအဲ့ဒါဟင်းပန်းဦးရဲ့တဲ့ရောင်းမရဲ့တဲ့စိုင်းသွားဝယ်လိုက်တယ်အာကျေးဇူးတင်ပါတယ်ချစ်မဒီနေ့ရတော့စိုင်းပိတ်တယ်ဒီနေ့စိုင်းဦးလာမွေကြပါနဲ့မနေ့ပြန်ကြမှာ9နာရီရက်နေညနေ9နာရီပြန်ပါတယ်ဟုတ်ကဲ့အောက်မှာဖုန်းနံပါတ်ပေးတော့ပေးကြပါတယ်ဒါနဲ့ဖုန်းဆက်သွယ်ပြီးတော့အရန်ကောင်းတော့နော်အရန်ကောင်းတော့ပါကလေးကျွန်တော်ရဲ့ကလေးမလေးကောင်းနေပါတယ်1300ခင်းစားသုံးလေးက1300ပါဒါဒီဆုံးခွက်တွေအားလုံးကတော့3500ပါရှင့် ODD ဟင်းပန်းဦးက3400ပါခင်ဗျာquality number 1เนาะ quality 2မဟုတ်ဘူးเนาะ quality 2တွေရှိရယ်เนาะတနာပြောတယ်အများအားပြောတယ်အာပြည့်စင်စပြီးတော့มายาวเนี่ยอาပြည့်စင်ရဲ့ဘန်ကောက်ပစ္စည်းတွေအားလုံးက quality က number 1 company ဓာတ်ရိုက်ပဲยาวมาတယ် quality number 2လုံးကမยาวပါဘူးเนาะဟုတ်ပါတယ်မကြီးရေငွေလိမ်ပြီးတော့တောင်းတဲ့လူတွေရှိနေလို့ပါကျွန်တော်ငပြရေက6000ဟုတ်လားတပိဒါစိတ်ပါလား6000ชามาปีแกบาเนตะโลต้องใบตาบงกา1000กวยอะล่ะจังหมดตะนาดิมาเลยคอมเมนต์มาซี้ลาเวนตะราไม่ยาวรู้เปล่าเนาะตะใบตาบลาวเลยงะปีงะสเปซีกา18000ซี้บาต้องใบตาบงเว้ยสิบาดิชิยะเลยกูต้องใบตาบงเว้ยสิบาต้องใบตาเนี่ย5ใบตา2မျိုး2ซาเว้ยสิบาดิชิเนาะต้องใบตาเนี่ย5ใบตา2မျိုး2ซาเว้ยสิบาดิเมยดิอเซ็งมงอชีมงก็တော့ဟိုလေ1800ပါအပူမုံကတော့12000နဲ့မှ900ပါရှင့်ခွဲချမ်းမုံကလည်းတထုပ်ကိုစိတ်သားပါပါတယ်1000နဲ့မှ800ပါရှင့်ငရုတ်သီးအလော်မုံကတော့တထုပ်ကို1000ပါရှင့်ဒီကတော့လက်ထောင်းပါနော်ဆက်နဲ့မကြိတ်ပါဘူးလက်နဲ့ပဲထောင်းပါတယ်တနာတို့မို့လို့ဆေးဝါးလို့ပါနော်ငရုတ်သီးကတော့ကိုယ့်ရဲ့အင်ရှင်မာလေးတွေတော်တော်များများလေးသိပါတယ်ရှင့်ငရုတ်သီးဆိုတာနေရာတိုင်းယုံကြည်လို့မရပါဘူးနော်ကိုမျက်စိနဲ့မမြင်မဲနဲ့မယုံပါနဲ့ရှင်နော်တနာတို့ကိုလည်းဒါအပြည့်အဝယုံလို့မပြောလို့ပါဘူးနော်ပြည့်ရတပိတ်တာဘူးက5000ပါငစုံပဲရှိပါတယ်ဟာငစုံငပိရပဲရှိပါတယ်5000ပါရှင့်တနာငါငပိလေးပြပေးမယ်နော်တနာခဏလေးအခုပြနေတဲ့ဟိုကဘယ်လောက်လဲ3400ပါ3400ပါခင်ဗျာမနေ့ပြန်ငယ်6လဲရောက်မယ်နော်ငါ6ဘယ်ပါမှာပို့ထားပါတယ်တဲ့20ရက်နဲ့ရိုးစ်လေးကဝိုင်ပါမှာပါပို့တာလည်းမသိဘူးဝိုင်ပါအောင်မပို့ပါနဲ့ညီမလေးမစင်ညာသွားသွားမသွားဘူးဆိုရင်ဘုံတာလိုက်ဆက်လိုက်ပါဒါအင်းစားတဲ့ဟာကြီးပေါ့နော်ဒါပြီးရင်ကျိုးရတော့မှာမားရဲ့ဘုနာတော့ ODD ပေါင်းသွားတဲ့5လီတာအိုးရှိလားတဲ့မရှိဘူးမဒါ5လီတာလေဟုတ်ပါဘူး 5.5 လီတာအိုးရှိလားမှာတဲ့ဒါ5.5 ဖြစ်ဟုတ်တယ်လေဒါ 5.5 ချင်တာပဲ 5.5 ဟုတ်တယ်ဒီမှာအိုးလေးပြပါလေကြာဟိုဖြူလေးလေးခိုင်းလေးနဲ့အိုးဖြူလေးမပြည့်ကျိုးတဲ့အိုးဖြူခိုင်းလေးနဲ့အဝိုင်းလေးခံတန်းဦးလေးတန်းဦးဝိုင်းလေးခိုင်းလေးမန်လေးဖတ်ပြရခိုင်းနဲ့ခိုင်းလေးငါဘာလို့မှချစ်တယ်လေကြာလေချစ်တယ်ဒီဟုတ်လားအခုလေလက်ကင်ခိုင်းလေဒီကိုပဲပေးမှလားမသိဘူးမိမအများကြီးငပိရေကြိုးတဲ့ခိုင်းတယ်တန်ဝေးဟာလက်ကင်ခိုင်းနေမှာဆိုတသားခိုင်းနေဟိုဘက်မှာသွားကြည့်ဘေးစင်းသားမှာသွားကြည့်ရကြောက်မင်းစလောင်းကြီးတွေလည်းကွာငါအိမ်ကငါလို့စတာလိုက်တက်ထားသူလို့မဟုတ်လားဒါကြောင့်လိုင်းတွေကပေါင်းနေတာဖုန်းဆက်သွယ်လို့မရဘူး။ဟုတ်ကဲ့ခင်ဗျာဖုန်းနဲ့ဓာတ်ဝင်နေလို့ပါ။အခုဆက်လို့ရပါဘူး။ဆက်အခုမှအားနေ။အခုအားနေတယ်။ကျွန်တော်တို့ရဲ့အရက်ရှိရှိအမကြီးထိုင်ပြီးကောက်နေပါလေ။ကျွန်တော်အရက်ရှိရှိတောင်ကောင်းကောင်းနဲ့အမကြီးက။ဘာလို့ရောင်းနေတာလဲအမလေ။အာပြဲစိတ်မှရတဲ့ပစ္စည်းအစုံရောင်းနေ။အာပြဲစိတ်ကတော့မရောင်းဘူး။ဒီမှာ။ဒီမှာ။အဲ့ဒီဘုံကြီးကအချိန်ဘယ်လောက်ရှိလဲတဲ့။တီးဘူး။ဟော။ဒါအိမ်စားဖို့လား။အချိန်30ကျင်းစဲတို့ဘယ်လောက်ကြားတယ်သူကြီးရှင်နေပြူလေးပေး5000ပေါ့ကွယ်ရှင်နေပြူတပူလေးပေးစိတ်လေးဒါဈေးမရှိဘူးစိတ်လေးဟာမိတာ5000ဆိုမှတော့အချိန်30 5000ပေါ့မသိဘူး5000လည်းငါမသိဘူးငါဖတ်ပေးတာလို့မင်းတို့နားထောင်ဟောကွာလူပိုင်ဝမ်းကြီးမင်္ဂလာပါတော်တော်ဆိုးနေပါလေဘာလို့မလဲရွာတော့မရတော့သေးပါဘူးလူပိုင်ဝမ်းကြီးမင်္ဂလာငါပြည့်ရဘလို့ရောင်းတယ်တဲ့5000စေးတပိတ်တာကိုဒီဘုံကြီးအချိန်30ရှိတယ်ဒါအာသနာအိမ်မှာသုံးတဲ့ဘုံအဲ့လိုမျိုးတဲ့ဘူးနဲ့လိုချင်တယ်ဆိုလဲရတယ်เนาะချိန်30ဘူးလဲရတယ်ချိန်20ဘူးလဲရတယ်တိုက်တလောက်ရတယ်ဒါရင်းနှီးဖြူခဲတာပါဗောနော်ပြီးရင်တော့ကိုကွက်စုအောင်ပြန်ရမှာပေါ့ဟောမလုပ်ခဲနဲ့လဲမနေရဲပဲနဲ့လဲဟာလို့ပြန်လိုက်ပြီးနေရဥကောင်းလာဥကောင်းလာဥခိုင်လာဥခိုင်เนาะအားပြေကိုရောင်းတယ်မရောင်းဘူးညာ
ตอนนั้นเราไม่ยังจูรุ่งใช่ไหมบ้านมันพี่สนุนเลี้ยงเราที่บ้านใช่เนาะสนุนอ่ะลูกขนาดกูด้วยเลยจูบีว่าเลยเนาะสนุนเลี้ยงเราแบบว่าเจ้าเดมว่าอุ้ยไม่ว่าแต่การเจออะไรอุ้ยเนี่ยดูเลยเดี๋ยวเขาบอกว่าเจ้าเดมไม่อุ้ยไม่ว่าQuasi-quasi, Hebao, O-O-D-D, Hebao, Seidah Bao Luya, Wadah Bao Luya, Jadah Bao Luya, Adah Man, Adah Bao Luya. Udah, ngay mà yang mima, alu song lu miyau. Oh, lah, yang mima, ngay mà, ngay mà. Ngay mà, liyao jah, di diyao desi yao. Yao pong ngay. Khai jah yao jah, niyao tomong shi yi, yao desi yao. Yuta lai bà la kwa, ngay le tata. Mama, niya yao ngay yi ya, yao la. Yao mè, zi zi biyo di lai, li lan jim mè. Mingi li mè yao mà yao jah li mi yao.ပြာလေးပြာပြာလေးလေးရကြတယ်မှာပေါ့လေမှာနော်ဒါကုသနာငပိဟိုလေးရင်းနှွေးချက်ရင်းနှွေးဟိုလေးနဲ့ပဲဖြူလေးလေးနဲ့ပဲနော်ရင်းနှွေးဖြူလေးနဲ့ပဲကော်ပြီးပြောတော့တဲ့ရင်းနှွေးဖြူလေးနဲ့ပဲသနာဒီမှာလှိမ့်ကြပြီရနော်အယိုးတော်ပေါ့နေအယိုးတော်မှာကြနေပြီနော်ဒီလိုဆိုလို့ရှိရင်ဒါမီးဘော်ဘော်တင်ရင်ဒါနဲ့ချက်ချင်းပြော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 င်းဆိုချက်ချင်းဘာကြောင်လဲဆိုတော့ငပိနဲ့လို့လို့ခေါ်တယ်ငပိကဒါနဲ့လို့နဲ့လို့လေနော်မှာအယိုးတော်ကြနေပြီနော်အမတွေ့လားရပြီငါချပြီညောင်းနေပြီရပြီလားရပြီအဲ့လာပြီးလို့ရှိရင်တရာတို့ကျူတော့မှာဘာငပိလဲမငဆုံငပိငဆုံငပိချစ်ဖို့ကောင်းကောင်းမမဟုတ်ကဲ့ငဆုံငပိပါချစ်ကလေးเนาะအဲ့လိုမျိုးဘုံလေးနဲ့လာပါတယ်ရှင်เนาะတနာတို့ကနေရီပို့တယ်ဆိုလို့ရှိလို့ရှိရင်ဒီလိုဘုံကြီးရဲ့ဒီတိုင်းထည့်လို့ဆိုလို့ရှိရင်အဲဘေးဆောင်တာတို့ဘာလို့ပွဲပြီးတော့အနှံ့ကြီးထွက်တာလို့ချစ်လို့အကုန်လုံးပြီးတော့မဆူဆူပြီးမမကြီးကိုလာနေပြီလားတဲ့ဟာငါတို့အဲ့လိုနေပြီးနေမှာဟာလေလာနေပါပြီတဲ့ခဏန်းဝယ်ခဲ့ပါတယ်လို့လေနေလာတော့ငါ့ကိုပွားတော့ပါတို့တော့ပါနေမှာလည်းပြောင်းသွားလိုက်တော့အချိန်ရောက်ကြပြီအားပေးတယ်ပါမမတဲ့ကျေးဇူးတင်ပါတယ်ဆိုသွားတဲ့အချိန်တမ်းများယူရင်ဈေးလျှော့ပေးမလားတဲ့မလျှော့ပေးဘူးဘာလို့ဆိုတော့တနာတော့ဈေးမတင်လာဘူးမနော်ဒီဟိုလေအချိန်ရာနဲ့ချီပြီးတော့ယူရက်လူတွေတောင်ရှိတယ်တနာမှာလေအဲ့တော့ဟိုလေဈေးကဘလို့မှလျှော့လို့မရလို့လျှော့လို့မရလို့တနာတို့ပစ္စည်းဈေးကလျှော့လို့မရတာကိုတင်လာတာမို့လို့အဲ့ဒါအကြောင်းမလို့တနာနေကိုယ်စလဲမပေးတာတဲ့လားနေကိုစလဲမပေးရခြင်းအကြောင်းအရာအဲ့ဒါပဲနေကိုစလဲပေးရင်တနာတို့20%ပေးရတော့မှာနေကိုစလဲပေးပြီဆိုရင်တနာတို့20%ပေးရမယ်အဲ့ဒါပေးလိုက်ရင်20%ပေးလိုက်ရင်တနာတို့လုံးဝအမျက်မကြံတော့ဘူးအဲ့ဒါအကြောင်းလို့ဈေးတက်ပြီးမှဈေးတင်ပြီးမှတနာတို့နေကိုကိုစလဲပေးလို့ရမှာအဲ့ဒါအကြောင်းလို့ဒီဘုတ်ပေးပြပါ2,000-3,000မှာငရမ်း6ဒီဘုတ်2,000ဒီဘုတ်ပါ2,000-3,000ရန်စားကောင်းတော့ညာစားကောင်းတော့ဟုတ်ကဲ့ဒီကိမင်္ဂလာပါတနာဆိုဒီမှာဘူးတဲ့ဦးထည့်ပြောဒီလိုစားပါလေရှင်အကောင်ထောင်းထည့်ပြရမှာတော့မှာဟုတ်ကဲ့ဘူးရဲ့ဦးထည့်ပြောစီလေးပဲစီလေးစားလိုက်ပါလေအဲ့လိုလေးစားပါလေနော်ပြပြာဦးနေမျိုးဇာကားလေးဆိုရမ်းကြိုက်လိုက်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါတော့1,500ဈေးမလေးက6,000ကိုရောက်နေဘူးဘူးရဲ့မအေးဝင်းတနာဘုန်းဆက်ပဲဒါမို့အပြဲစီမစင်ညာတော့အမအခုတဘုံလိုမန်းလိုက်ရင်အမကျိုးကတောင်ဆိုရင်မက်ဆေ့ချ်အားကိုရောက်လာရင်အဲ့ဒါအားပြင်းစင်အစ်စ်မဟုတ်ဘူးနော်အတုမတ်ကြီးတနာလုံးဝမလာဘူးနော်မတ်နေအများကြီးတနာရှာလို့မရဘူးအမကြီးကိုရောက်လာရင်အဲ့ဒါအားပြင်းစင်အစ်စ်မဟုတ်ဘူးအားပြင်းစင်အတုအားကြောင့်ချစ်မယူမယ်ဆိုလို့ရှိရင်တနာကိုမက်ဆေ့ချ်အားအမအရင်လာပေးဒါမှမဟုတ်အောက်မှာတနာပင်ထောက်လာတဲ့ဖုန်းကိုဆက်ပေးနော်ချစ်မအပေါ့အပေါ့လုံးဝအပေါ့စပေါ်ကြောက်ပါလို့လုံးဝစားမပါဘူးစားတစ်စီးရောင်မပါဘူးเนาะยังไปบาร์ได้ยังไปมั้ยบลาวเนี่ยอวยมั้ยเปียวเลียนเก็บมั้ยตัวเราได้ตัดตาดูไข่น่ะเว้ยเราไล่ลงไปเนี่ยเราแล้วอะเตอะเตจี้บียังไม่รู้สาเหตุมั้ยครับไม่ติดหรอกเนี่ยโป่ละได้โป่ไปบาร์ได้ตะนายงานลงโป่ไปบาร์ได้ညီမတနိုင်ငံလုံးကိုပေးပါတယ်ရန်ကုန်ဆိုရင်အရောက်ငွေချေပါနေဆိုရင်ငွေကြိုလဲပါရှင့်ရန်နေပါဘီတနာငပိကင်နာလို့ခဏလေးလက်ဆေးရှင်နော်ခဏလေးပါဆေးလဲပါမမကြီးချစ်တယ်တဲ့ဟုတ်ကဲ့ဟိုကျကျလေးနာငံတိုင်းနိုင်ကိုရေးလေးဟုတ်ကဲ့လူရင်းတဲ့ပစ္စည်းတွေအားမြင့်စိမ်မှရတဲ့ပစ္စည်းတွေမျိုးကြောင့်ပစ္စည်းလူရင်းလာအောင်အမဖုန်းနံပါတ်ကိုပေးထောက်ပေးတာပါလေဒါလေးဖုန်းဆက်သွယ်ပြီးတော့ဝယ်ယူနိုင်ပါတယ်ခင်ဗျာပြပြလေးစားကြည့်ငါးလေးထည့်ပြုတ်ဟုတ်ကဲ့ငပိရေကိုပြပြလေးစားခြင်းလဲဆိုရင်ငါးလေးထက်ပြုတ်တနာဆိုဒီငပိရေကိုဘတော်မှသူ့ဒီအတိုင်းကြုံမစားဘူးအဲ့ဒီတဲကိုတနာတို့ငခြင်းပဲပြပြငမုတ်ပဲပြပြငမြင့်ချင်းပဲပြပြဘာပြပြငါးလေးတဝိုင်းပေါ့နော်ဟင်းချက်စားတဲ့အတုံးအနေထားပေါ့ဟင်းချက်စားတဲ့အတုံးအနေထားကိုငါးလေးတုံးဒီလေးကိုထည့်ပြီးပြုတ်လိုက်တယ်အဲ့ငါးလေးနူးအောင်ထည့်ပြီးပြုတ်တယ်နော်အဲ့ဒါဆိုလို့ရှိရင်တနာတို့ချက်ချင်းချက်စားလို့ရပါရောတနာတစ်ခါလေးကြာပြီမယ်တနာလေးစားဘယ်လိုလဲဘယ်လိုလဲကချောင်းသာသွားပါလေအလုပ်ကိစ္စလေးနဲ့ချောင်းသာကိုသွားပါလေခင်ဗျာဘာပဲဝမ်းကင်းမင်္ဂလာပါခင်ဗျာ။ဒီကကျူပြမယ်အားသေးစင်က
chết đẹp mama ấy chết đẹp chuyên nhiều liều đấy chuyên nhiều liều sáng tạo quá bà đấy anh đâu này quá là quá cô đi cái này chụp nhà bị mẹ nó cô chết đi chết liều rồi chị đi hôm mà ngã bị huề đi rồi đấy xong gì đấy bây giờ nó sẽ dùng gì cho bên nào cho bên luôn cho bên luôn mấy luôn à cái này bà luôn bên luôn nhà này cái gì nhà ấy huề luôn rồi cái này ấy chèn luôn cái gì đấy là sao thế bên nhà nó rồi sân ném màu luôn mà chỉ mẹ luôn cái gì nhà ấy huề rồi cái này là sao thế bên nó anh nào rồi chứ nhỉ là cái lấy được là sao lấy thế bên nó luôn bây giờ bên nó nếu giờ cái lấy à ô dế huề này đại mấy rồi thế bên mà cái gì để mà đấy mau lấy mà bị chèn được rồi đúng không nào ta ok ông mà bốn năm bên đâu cả ta bị là vậy ดูกี่มิงลาบากันเนี่ยโอเคกูอาเวซิงจูยามเมนมาพี่อะมาซุมมาพี่ลูกพอวะเลยเนาะมาซุมมาพี่อะจะไปต่อโอ้จะไปต่อคนในเรามากันเนี่ยบาคนอาตนาแท้ล่ะเลยเนาะโอเคไปเช้าเช้ามามามีนี่โมยอรอมเอ้โอเวเดลายกดอกทําไมยะเลยอ่ะมาชิกะลิชิกะลิใครเนี่ยมันเนี่ยอ่า โอเคย่าบาเลยโอเคย่าอ่าโอ้ใจกันดีกว่าดิไอ้ง้าวอ่ะชิบลีชิบลีเนี่ยดูอ่าเลยค้างนี่อยู่ง้าวผู้ชายอยู่ไหนง้าวผู้ลีทายเป็นไงพี่อยู่ในง้าวผู้เลี้ยงมันง้าวผู้ลีชื่อเลยคุยนานเลยผู้ชายอยู่ในไอ้ผู้ลีอยู่ละแกอังกาลีไปเลยมาโอเคโอเคเอาละผู้ลีไปเขาอยู่ยายยายไปแจ้งไปมีมาวิโอเคนี่แค่เลยย่าเลยลิแค่นี่เลยบ้างพี่ไปซ้ำมินี่มินี่โมยวันนี้เนี่ยนะง้าอินี่สู้กูมิ ที่น้องอยู่แม่แม่ละโอ้ที่จะถูกเนี่ยลาเลยเอาอยู่ใหม่มาอันนี้ยังไม่ต้องมาเช่าหอเลยแล้วมีเอลีอ๋อก็มีอันนี้อยู่ใหม่ได้ดูแต่ที่ไรบ้างไม่อาเป็นนี่เลยยังเอามาดีเลยโอเคว่าจริงๆนี่เลยสิเนี่ยพี่บ้านจริง เออถ้าง้าเท่ไรเดี๋ยวตระหนักเราคนน่ะง้าไม่เท่เงี้ยเนี่ยเท้าตระหนักเงี้ยปีเจนุ้ยได้เท่าหมดง้าเล่เท่ไรเดี๋ยวก็จะเห็นเจนุ้ยเท่าเท่าไหมตระหนักง้าเล่เท่ไรเดี๋ยวก็จะเห็นเนาะ นายย้ายเท่าไรอยู่คนนั้นเดียคนนั้นต้องดีกว่าเหรออ๋อจะได้เห็นปะอ๋อจะได้เห็นต้องดีกว่าได้เห็นไงก็จะนานจะโดนมาเลยเดี๋ยวเราไปกองนี้อ๋อไปด่าเลยดีกว่าอีหมูเปลี่ยนเจ้ามาดู สุญญ์เนี่ยเราเนี่ยอะไรสิไลฟ์โบราณเนี่ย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 เ
ยาหยีได้ล่ะดิได้ล่ะได้ล่ะครับก็ตนาต้องนี่แหละบูปอเนาะอะกูเดโลบูนี่นี่ไม่ยาหรอกเดโลนี่บูก็တော့อศีเยอะบูเนี่ยโหลอ่ะถ้าซะโลซะโลสิเนี่ยต้วยอ่ะล่ะอปอกว่าจีนเนาะยังขัดตาเว้ยนะไถ่กูอปอกเล็กขัดตาเลยอะกูกုံเข้ามั้ยตนาต้องเนี่ยบูอ่ะกုံเข้ามั้ยမမေဝတ်တော့မမေဝတ်တော့ဒီလိုရောင်းတာတဲ့မရောင်းပါဘူးရောင်းရှင်အဲ့ဒါလေးကတော့ဒီဆိုင်ကြီးတိုင်းမှာဓာတ်ဆိုင်ကြီးတိုင်းမှာဝယ်လို့ရပါတယ်နော်အဲ့လိုလေခဏပေါ့အရန်အပေါ့ကြိုက်တဲ့သူဟောငပိရတော့သူ့ရဲ့စားကပါတင်းတလောက်ပါတယ်ဖြစ်တဲ့အတွက်ငန်တင်းတလောက်ငန်ပါတယ်ငပိကိုပော့ရှုနေအောင်ငပိကိုလုံးလို့မရပါဘူးနော်ငပိကိုပော့ရှုနေအောင်လုံးမယ်ဆိုရင်ရထားလမ်းနဲ့နေတယ်ဟုတ်တယ်ငပိကိုပော့ရှုနေအောင်လုံးမယ်ဆိုရင်တနာတို့စေးတွေသုံးပါရမယ်ရှင်နော်စေးတွေသုံးပါရမယ်တနာတို့ကတဘာဝအတိုင်းလုပ်တယ်စေးဝါးရဲ့အန်တရယ်ကိုလုံးဝတနာတို့အသုံးမပြုပါဘူးအရန်ကြောက်စရာကောင်းတယ်စေးဝါးတွေထည့်ပြီးတော့လုပ်တဲ့ငပိကအရန်ကြောက်စရာကောင်းတယ်အဲ့တော့ငပိလုပ်တယ်ဆိုတာစားမပါပဲနဲ့ငပိလုံးလို့မရပါဘူးအဲ့တော့ငပိကသူ့ရဲ့ထိုက်တင့်တဲ့အငံကိုထည့်ရပါတယ်အဲ့တော့ပြည်သူတွေကစားသုံးသူတွေက
เออดิงะปี้โหป่อตาจ่ายได้คาจ้ะรอเอ่อท้องลุยลงงานศีลนี่ก็ซ้าป่อออกลงจ่ายดูเนี่ยอะหน้าจ่ายอย่างบ่งะปี้โหซ้าป่อออกลงอยู่สมมารองะปี้ไม่ผิดปุ๊บกว่าย่อเออซ้าโหไถ่ตะหลอกแท้มาอังานโหไถ่ตะหลอกชื่อมางะปี้ผิดอ่ะเออซ้าป่อออกบ่รู้ลงมะเลยซี้วาฤทธิ์แท้มั้ยอันเนี่ยยังญาติซี้วาฤทธิ์แท้มั้ยสมมุติ ซ้าบ่บ่นี้เนี่ยงะปี้ขึ้นไหนเนี่ยป่ะเนาะเออแล้วออเรจินัลไดอันเนี่ยเกี้ยงเอาเลิกได้งะปี้ก็ลงอ่ะซ้าป่อลงไม่ได้หรอกมะตะย้ายมะงานเอาไว้ลงลงยาได้ตุ้ยแท้จริงเนี่ยซ้าโอแท้ยาได้เออยังอ่อซ้ารู้จิกเกลีตัวมะซ้าหน่อยมุซุโลชิงงะปี้เหวแล้วติ๊กๆเกลีซ้าจริงเนี่ยเนาะซ้าป่อราเลยจ่ายเลยโซโลชิงยีเลปูแท้งะปี้โหเนเน่ช่อแท้พี่รอโหลงาเลโหแท้พี่รอตะคาเลยเป็ดละพี่รอชิงดีงาเลเจ็ดตัวแล้วเ
ေစစ်ထားတယ်ရိုးတွေစစ်ထားတယ်ငပိရေတွေကိုတခါတည်းထည့်ပြီးဖြော်လိုက်အဲ့ဒါဆိုရင်ပေါပေါလေးနဲ့ပြစ်ပြစ်ကလေးစားရမယ်နော်မြုပ်ကြီးခွဲကြတူအယောင်ရှိတလောက်ပဲရပါမယ်စေးလုံးဝမတုံးထားပါဘူးကျွန်တော်ကစေးလုံးကမသုံးနဲ့ပဲ။အယောင်လာပါလေ။အယောင်သားသလောက်ပဲရပါမယ်။ဒါအပြင်ကအယောင်တိုင်းပါပဲ။ဖုံးထဲကအယောင်နဲ့အပြင်ကအယောင်နဲ့အတူတူပါပဲ။တနာအဖက်သုံးမထားပါဘူးနော်။တနာလိုက်လွင်ထားတဲ့ဟိုစားတော့ကုန်ပစ္စည်းရောင်းနေလိုက်လွင်ထားတဲ့ဖြစ်တဲ့တဲ့ဒါအဖက်သုံးမထားပါဘူး။အဲ့ဒီ original ဒီအယောင်တိုင်းပဲရပါမယ်နော်။ဒါအပြင်ကအတိုင်းပဲအဲ့ဒီအယောင်ကနော်။အပြင်ကအယောင်တိုင်းပါပဲရှင့်။သမီးရေ။ဟုတ်ကဲ့။မင်းရေဒီအင်ချမ်းမို့ဆိုတဲ့ဒါအပြင်ကအယောင်တိုင်းပါပဲနော်။လုံးဝစိုးစေးလုံးဝမသုံးထားပါဘူး။နော်စိုးစေးလုံးဝမသုံးထားပါဘူးနော်စိုးစေးလုံးဝသုံးထားပါဘူးရှင်။ကဲ။တိုင်မာရတဲ့မိဖို့ကြောင့်ပစ္စည်းတွေကိုပြန်ပြပေးပါ။ပြပေးမယ်ဒီမှာဟိုနေရော။အပိယအရန်ဆူလာပြီ။ဟုတ်ကဲ့။ဘာပြောလဲမပိယဆူတော့။အပိယဆူလာတော့အမြုပ်ထားတယ်။အဲ့ဒီအမြုပ်ကလေးတွေကိုခတ်ပေးရပါတယ်နော်။အဲ့ဒီအမြုပ်ကလေးတွေကိုခတ်ပေးရပါတယ်ရှင်။ဟုတ်တယ်ပကံလုံး။သမီးရဲ့ဒီအမြုပ်ထားဖို့ပကံလုံးသေးလေးတစ်လုံးပေးအလေးကို။ကလုံးသွေးလေးရယ်စတီးသွေးလေးရယ်သူလိုက်တွင်တာဘေးနာလူကြောက်မှာအမြင်ကလေးရမြုပ်ခတ်ဖို့မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါရှင်ကျန်းကဆက်လာဆက်တာပုံမှန်အဆက်ပဲမတရားမဆက်ဘူးတနာတို့လိုမတရားအဆက်ကြိုက်တဲ့လူဆိုလို့ရှိရင်တော့ကိုယ့်ကိုအိမ်မှာပဲဟိုငြုပ်သီးအတောက်အသေးလေးတွေကိုဝယ်ပြီးတော့ထောင်းစားလော်လော်တာမဟုတ်ဘူးလေငြုပ်သီးခွဲချမ်းလောက်စားအလော်ဆိုလို့ရှိရင်လည်းမတော်မတရားဆက်တဲ့အလော်ကိုမရဘူးတနာတို့ရှိမှာပုံမှန်ပေါ့နော်အဲပုံမှန်လူတိုင်းစားသုံးလို့ရတယ်အဆက်မျိုးပဲတနာတို့လောက်ပါတယ်နော်ဟုတ်ကဲ့ကျွန်တော်လူချင်းတဲ့ပစ္စည်းလေးတွေကိုအောက်မှာဖုန်းနံပါတ်ပင်ထောက်ပေးထားပါတယ်ကျွန်တော်ရဲ့ငပိရေဂျူလို့ရှိရင်စနင်းမုတ်ကတော့ထဲ့ဟုတ်ထဲ့နော်အဲ့ဒါမှာဝင်းလဲကောင်းတယ်စနင်းမုတ်ကအသားရေလဲလှတယ်နော်ငပိရဲ့အရောင်လဲလှသေးတယ်ဒီကျမောကဘယ်လိုရောင်းရမှာလဲအစိတ်သားကို8800အရှည်ရအပူက12500လုံးဝမိုလို့ဈေးဝါလို့ဝိုင်းချာအဆင့်6ခွန်အထိကိုစမ်းတက်ပြီးတော့မှကျမတို့ကထုတ်လုပ်တယ်ငရုတ်သီးမုတ်အမျိုးမျိုးဖြစ်ပါတယ်ရှင့်နော်ငရုတ်သီးဖြစ်တိုင်းရေရှည်ထားငရုတ်သီးအတောင်ဖြစ်တိုင်းကျွတ်နေအောင်လုပ်တိုင်းရေရှည်ထားလို့မရပါဘူးနော်ဟုတ်ဝင်ငရုတ်သီးမုတ်မျိုးစုံလိုချင်တယ်ဆိုရင်ဖုန်းဆက်ပေးပါခင်ဗျာဖုန်းဆက်ပေးပါဒါမှမဟုတ်ရင် page messenger ကိုလာပါချစ်ကလေးတို့အဲ့လိုလိုချင်တယ်လို့ပြောလိုက်တာနဲ့အကောင့်အတူတွေကလာပြီးတော့ messenger ကိုလာနေမှာမို့လို့ပါအားပြေစိန်အစ်စ်နဲ့အတူနဲ့ကိုခွဲခြားပြီးတော့သိနိုင်အောင်လုပ်ပါအားပြေစိန်အကောင့်အစ်စ်က page အစ်စ်က 1.2 million ရှိပါတယ်အကောင့်လုံးဝဖွင့်မထားပါဘူးလိုချင်တယ်လို့ပြောလိုက်တဲ့သူရဲ့အကောင့်ကိုလာအပ်ရင်အားပြေစိန်မဟုတ်ပါဘူးအားပြေစိန် page ကအဲ့လိုမရပါဘူးတနာတို့ကိုပဲ follow လုပ်လို့ရတာပါတနာတို့ကသူများကို friend ဖြစ်အောင်လုပ်လို့မရပါဘူးเนาะအဲ့တော့ကိုရှိကိုရောက်လာပြီဆိုတာနဲ့အာပြည့်စိန်အတူလားအစ်စ်လားသူဟိုရဲ့ profile ကိုသွားကြည့်လိုက်ပါเนาะအာပြည့်စိန်အစ်စ်က 1.2 million follower ရှိပါတယ်ရှင့်เนาะ like တွေရှိပါတယ် video တွေတင်ထားပါတယ်เนาะဟိုင်းဟိုတော့ပို့လို့ပြပါဦးခင်ဗျာညဝရီဒီပို့ပေးပါတယ်ညဝရီဒီပို့ပေးပါတယ်အချီလိတ်တို့ကျိုင်းတုံတို့ညဝရီတို့လေဆက်မျိုးတွေဒီပို့ပေးပါတယ်တိုင်းနိုင်ငံကိုတိုင်းရိုက်မပို့ပါဘူးရှင့်ဒါကုသနာချိုတာတအောင်လေးเนาะအခုပါအရိုးကြပါပြီအရိုးတွေပဲရှိတော့တယ်အယိုးကြသွားပြီအယိုးကြီးပဲရှိတော့တယ်ဆိုတော့မအရင်ပြောက်သွားတာပေါ့ဟုတ်တယ်မအယိုးကြီးပဲရှိတော့နော်အယိုးကြသွားပြီအယိုးကြအောင်ကြူနော်ဒါနှစ်နှစ်သားတစ်နှစ်ခွဲနှစ်နှစ်သားငပိမို့လို့အယိုးကြတာနော်နှစ်ဘုတ်ဆိုလို့ရှိလို့ရှိရင်အယိုးမကြဘူးချီတုံကြီးနော်တောင်းတာကြီးဖြစ်ပြီးတော့ကြံခဲ့တတ်တယ်အဲ့လိုချက်ချင်းအယိုးကြအောင်နှစ်မပြည့်သေးပဲနဲ့အယိုးကြအောင်အဲ့လိုဖြစ်သွားအောင်လုပ်လို့ရှိရင်တော့စေးတွေထည့်ထားရယ်တတိထားနော်တနာတို့ကတော့ဒါတနိုင်ငံလုံးနိုင်ငံသိနော်မင်းသားတယောက်ရဲ့မိန်းမတယောက်ကထုတ်လုပ်တဲ့ပစ္စည်းဆိုတဲ့ခါကျတော့တနာတို့ကတော့တနိုင်ငံလုံးလဲပြီးပါတယ်ကဲပါရှင်အဲ့တော့တနာတို့ကအတုအရာကိုလုံးဝလုတ်ပြီးတော့ရောင်းလို့မရပါဘူးအရေဂျိုရောင်းတာမဟုတ်ပါဘူးခင်ဗျာကျွန်တော်တို့ငပိပဲရောင်းတာငပိပဲရောင်းပါတယ်ဒါတနာဂျိုပြတာပါငပိရေဂျိုထုတ်လုပ်ဖို့အတွက်ကိုလည်းတနာတို့အခုတင်တန်းနေတက်ဖို့အတွက်နော်ပုံလုံးနေပါပြီ
လုံနေပါပြီเนาะတင်တန်းနေတက်ဖို့အတွက်ဒီတနောက်စီစဉ်နေပါပြီเนาะလာမီမကြမီလာမီပေါ့เนาะအဲ့တော့အနေရကင်းကင်းနဲ့ချစ်ချင်းနဲ့ကျိတ်ဆက်ရှိသေးလားတမီးချစ်သေးရမလားတမီးကိုယ်တောင်းနဲ့ကျိတ်ဆက်ရှိသေးလားချစ်သေးတယ်ချစ်သေးတယ်ဘယ်တော့နဲ့ကျိတ်ဆက်ရှိပါသေးတယ်ခင်ဗျာဘလို့မာရမလဲမာတဲ့ချစ်အောက်မှာဖုန်းနံပါတ်ဖုန်းဆက်လိုက်အဲအသေးစားဆုံးပဲအခုဖုန်းဆက်လိုက်ဒီမှာအခုဘေးမှာကလေးကဖုန်းတစ်ခါလဲကင်ပေးနေဒီနေ့ဆိုင်ပိတ်ထားလို့နော်ဒီနေ့ပိတ်ရလေးမို့လို့ဆိုင်ပိတ်ထားလို့ရန်ကုန်ဆိုရင်ကိုက3000ရှိတယ်နဲ2000 2500 3000 3500အင်းစိန်တို့လိုင်းသားရတို့ဘာလို့ညာလို့ဆို3500 4000ရှိပါလေရှင်နော်နဲဆိုရင်တော့ဟိုပါလေအဲဟိုဒီကဂိတ်ချကြီးထောင်ပဲပေးရပါတယ်1500လားငါဟိုတနည်းရလေးနဲဆိုရင်ဂိတ်ချ1500ပဲပေးရပါတယ်တန်စာကကွက်ကိုရောက်မှရှင်းပါဟုတ်ပြီတိဟိုတနည်းငါခုန်လာပို့ရမယ်ကိုကဘယ်လောက်လဲလောက်5000လောက်ဟုတ်လားဟိုအားနေပြီးတော့ဒီပါလေပဒါပါတန်တာရအားနေပြီးတော့5000ဟိုလေအဖက်မိုင်စင်တာနေအဖက်မိုင်စင်တစီတီရနေလားအများလိုက်တာပြီးတော့ဘာလဲဘာမှမပြောတော့ပြေးတော့ဒီပေါ့မပေးလို့လည်းမမေးလောက်စားရတာတွေရဟုတ်ကားရရလမ်းမှာပိတ်စီရပြီးလေးလေးပြောပြီးပါ5000ပါ5000ပါတပိတ်တာ5000ပါရှင်ငစုံငပိရေတစ်မျိုးပဲရပါတယ်ခင်ဗျာငစုံငပိရေကြိုးပါဒီလိုဘူးနဲ့ပြည့်ပါပါတယ်ဒါတနာတို့အောက်ကကလေးတွေတုံးထားတာပါရှင်ရော့လေးကဘယ်တော့လဲတဘူးကို3500အထုပ်က4500မမီးလေးက၄ချိန်တူတူပဲနော်အခုငပိရေကြိုးဘုံကြီးနဲ့အဲ့လိုမျိုးတည်ပြီးတော့စားကြတယ်ဆိုဒီလိုဘုံကြီးနဲ့ဒါချိန်30ကျင်းစဲတို့ခုနကတောင်းငပိက3000 3000နဲ့ရှိရဲ1000ခွဲနဲ့ရှိရဲမြင်ငပိခင်းချက်စားတဲ့မြင်ငပိရနော်နှမျိုးနှစားရှိရဲငပိရေကြွားတော့တနာတို့ဒီတစားပဲရှိရဲငစုံငပိပါနော်ဒါကိုတိုင်းကိုရဲ့ကိုတော်ကနေပြီးတော့ကြောက်တန်းသူတွေဆိုတော့အားလုံးပြပါလေဒီဘူးလေးက OTDO ပေါင်းအယိုးပေါင်းအယိုးလူပေါင်းကဘယ်လောက်လဲတသိန်း4000 quality number 1နော်တသိန်း4000ကနော်ဘူးလေးလေးသူရမှာပါ6လုံးပဲကြာမှာတော့လေလို့ပြောပြပါနှလုံးပဲရတော့တယ်တဲ့ OTD အပေါင်းက2ယောက်ပဲရတော့တယ်ဟုတ်ကဲ့โอเคဟုတ်ပါပြီဘဲဒီရှိတာရှိနေရှိပါတယ်ခင်ဗျာဘဲဒီက3ဘိတ်တာဘုံရှိတယ်5ဘိတ်တာဘုံရှိပါတယ်အပြည့်စင်ရဲ့စုံစီစစ်စစ်ဆိုတော့အဲ့လိုမျိုးနောက်နေတာမကြည့်ဘူးတလားကြော်မှာလည်းကြည့်ပါဒီကမ်းရောက်စားကုလားပြောထားပြပါပြီတဘူးကဘယ်လောက်လဲ3500 3500အထောက်က4500တန်းရောက်စားဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အခုလိုဝင်အဲ့ရပြီတူကြီးတယောက်ချင်းတို့ကျေးဇူးတင်ပါတယ်အားဖြင့်အနည်းမောက3000ဒါဝယ်ယူပေးကြသော customer များကိုလည်းကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ1500မကြီးမဲ့1.7K မင်္ဂလာပါစာအပါဘူးငပြားကြီး6000သုံးမိတာဘောက1000ပဲနော်မနေ့ပြန်ရောက်ပါငရမ်း6000ကျော်အဆက်1000 1000ငရမ်း6000ကျော်အဆက် 1000 1000ငရမ်း6000ကျော်အချိုး 1000 2000နော်စားပြီးရဲ့လူတိုင်းထက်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 မှားတယ်ငရမ်းအားရစေနာမည်ကြီးငရမ်း6000ကျော်စုံစီလေးဈေးပြန်ပြောပေးပါတဲ့18000ပါတပိတ်တာကိုအားရရရောက်ကုန်မှုလို့ဆိုင်လာဝယ်ဖို့ပြန်ရဟုတ်တယ်ဆိုင်ဟိုလာမနေ့ပြန်ဆိုင်ဟို17နာရီလောက်လာအဲ့ဒါဆိုရင်စောင့်ကြမလို့ရောက်တာနဲ့ကုန်တာမို့လို့နော်ရောက်ကုန်မှုလို့ချက်ချင်းလာဝယ်ပါအခုဝယ်မယ်ဆိုလို့ရှိရင်လည်းတခါလေဖုန်းအခုချက်ချင်းဆက်လိုက်ပါနော်အဲ့ဒါဆိုရင်တနာတို့ဖယ်ထားပေးလို့ရတယ်မဆန်းဆန်းရင်စုံစီလေးလေးပြောပြပေးပါပြီ18000ပါကတငပိရတော့ကြာသွားပြီငပိရလုံးဝအယိုးကြာသွားပြီအယိုးကိုလုံးဝမရှိတော့တာเนาะဒီမှာအယိုးကသနာပကံလေးကိုရောက်သွားပြီเนาะပကံလေးကိုအယိုးတွေကရောက်သွားပြီဒါပေမဲ့ဒီငားလေးချေအောင်ငားလေးနူးအောင်သနာတို့တည့်ရသေးရေเนาะငားလေးနူးအောင်တည့်ရပါသေးရေစင်ပါတီကတဘူးပေးပါအောင်မမလေးမစင်ညာကိုလာပေးဒါမှမဟုတ်ရင်သနာကိုဖုံးဆက်ပေးသနာမစင်ညာမှာဒီမှာလာမကောက်ဘူးเนาะဒီမှာလာကောက်လို့ဆိုလို့ရှိရင်မန့်လိုက်မန့်ကိုလာပြီးတော့မှ reply လာပြန်ပြီးတော့မစင်ညာကိုရောက်လာရဲဆိုရင်အားပြည့်စင်အတူငါဝင်းရတယ်ငပိဖို့ရလာမာလေရပါတယ်ငပိဖို့အဖို့ဖို့ပြပါအဲ့မှာအိုက်ချားထဲမှာ15000ပါငပိမီဖို့စီလီမာမာထားပါလေဒါ3000 3000နံကိုဖုတ်တာနော် 3000 3000နံဇီးချိုင်မြင်ငပိကိုမီဖုတ်တာနော်မစင်ရိုင်းငပိမရသေးပါဘူးခင်ဗျာမစင်ရိုင်းငပိမရတော့ပါဘူးမစင်ရိုင်းငပိမရတော့ပါဘူးခဏလေးတနာပြပေးမတတ်နိုင်ဘူးဆိုင်ညာလေးပြောပြပေးပါ၄ချောင်းကန်တမ်းမာရီပေါ်မှာရှိပါတယ်ကချီရမတ်တိုင်ပါခင်ဗျာရွှေသမီးရေနာရွှေဆိုင်နဲ့မြင်းချင်းဆိုင်ပါခင်ဗျာမတော်ငပိရတပိတ်တာကိုဘယ်တော့လဲဆို5000ပါခင်ဗျာအနီဒေါကင်းဝဲ5000ပါခင်ဗျာမတော်ငပိရ5000ပါမပိမိဘုတ်အစညာမှာလေးပါမပိမိဘုတ်ကတော့ဝက်တော့မရဘူးခင်ဗျာ
ဘယ်လောက်ရှိဘယ်လောက်သားရှိတယ်မပြီး20သားဘူးပါ20သားဘူးပါခင်ဗျာမန္တလေးကအိမ်ရောက်ငွေချေတာမဟုတ်ပါဘူးခင်ဗျာနေဆိုရင်ငွေကြိုးတွဲရပါတယ်ဟုတ်ရဲ့တွင်ပို့ပါတယ်ရန်ကုန်ဆိုရင်အိမ်ရောက်ငွေချေရပါတယ်နေဆိုရင်ငွေကြိုးပေးရပါတယ်မယူစားဈေးတိုင်း50သားယူပါမယ်ဟုတ်ဟုတ်ကျွန်တော်မစင်ကြဘူးလာပြီးဖုံးဆက်ပြီးမကလေးဖုံးလဲကြိုင်နေနော်သားလေးကမမီသေးဘူးကျွန်တော်ရေခဲရေခဲတုံးနဲ့ခဲနေတဲ့ဟာကိုထည့်ထားတာဆိုတော့လေရိုးရိုးလက်လက်ဆက်ဆက်အသားဆိုရင်တော့တအောင်လေးနဲ့အသားကချက်တယ်ကျွန်တော်ကဒါရေခဲနဲ့ခဲထားတဲ့အသားကိုထည့်ထားတဲ့အခါကျတော့နည်းနည်းစောင့်ရတယ်နော်ဒါတော့ပြီးလို့ရှိလို့ရှင်မင်းပြီးတော့လေလေစတီးဝါလေးနဲ့ရေလေးပေးသားလက်လက်တော့အောင်ဒီငပိလေးဖြော်ပြပြီးလို့ရှိရင်ငပိဖြော်ပြီးရင်လက်ကလေးတော့အောင်စတီးခွက်နဲ့ရေလာခဲ့ရေကဒီမှာဘုံတော့မှရှိတယ်ဆစီယာကောင်းလိုက်တာမရေနဲ့ကျေးဇူးတင်ပါတယ်ရှင်ဒီဘက်မှာစိတ်တိုင်းဝီးရလဲဒေါ်မီနီဆက်ပြီးတော့လောက်ကနေပါတယ်ပေါ့လားမင်းနေပြပေါ့ရင်စားစားတတ်တယ်လားนี่แหละงาใหญ่ไม่ได้เอาเนาะสายตางาใหญ่ไม่ได้เอาพี่ไอ้ตุ๋นเวลาได้เนี่ยไปไล่ได้มะสลาดุกเล้พี่တော့มาแค่ไล่ไปไอ้ปอมาชื่อเยชะได้ยะได้ยะได้อ่ะโอชะတော့มาแค่ไหนเนาะงาเนเนจ๋าเนี่ยพี่โอเลียก็ยาวไม่ไปหรอกครับพี่โอเลียก็ไม่ยาวไปหรอกแก้สายนี่มาชื่อเยเนาะညဒီစိမ်းမအကျံပဲအကျံမလို့ရေးပြောပြပါတဲ့ဒါကဒီတာနဲ့တော်စားအထည်စားတဲ့အလော်မုတ်ငပိရေကြုံနဲ့အထည်စားတဲ့အလော်မုတ်စိတ်သားတစ်ထုပ်ကိုတသောင်းနော်ဒါကအရှိတောင်းမုတ်အရှိတောင်းမုတ်က8800အစိတ်သားနော်အရှိတောင်းဟင်းချက်က8800အပူတောင်းဟင်းချက်က12500ကိုပိတ်နိုင်စံကွာနားလေကြီးကတန်လေးကအရင်များနေခွဲကြ8800နော်ခွဲကြမုတ်က8800အပေါ်စိတ်သားတို့နေယူပါပဲနော်ဟုတ်ပါပါအင်းကြောက်မီးဘုတ်က2000နော်ညင်ငပိကကြောက်ကလက်ကတပိတ်တာကို1000ခွဲဈေးချိုင်ညင်ငပိက3350သားနဲ့တပိတ်တာဘူးနှမျိုးနှစားရမယ်နော်ပန်းရောင်စားဘူးက13500ပန်းရောင်စားအထုပ်က4500ငံပြာရီကဒီလောက်ထိပါတယ်နော်ဒါ3နှစားဖြစ်နေလို့ဒီလောက်ထိပါတယ်တပိတ်တာအစိတ်က6000ဒီလို3ပိတ်တာဘုံက15000สี่ตมิดา5000 4000ตมิดาโอ้5ใบดาโอ้9000เนาะดาหมิงกะปิมีบอกกะ1000กวยอะเซยเนี่ยถูกป่ะฉันถั่ว30ดาโอ้ไม่จี้แม่1500สนิ้มหมก3000จีนหมก2500จีนหมกกะ2500ညင်ငပိညင်ငပိ2မျိုးอ่ะบากว่าเลยညင်ငပိ2မျိုးอ่ะจอกกะละกะညင်ငပိอ่ะจ้ะတော့โยโย่ညင်ငပိဒါပေမဲ့အရန်ကောင်းတယ်စားလို့အရန်ကောင်းတယ်เนาะဟွာကကြတော့အဲဈေးချိုင်ညင်ငပိရေနေနေနေွားကြီးခန်းွားကြီးရေလေးနေနေထက်ထက်เนาะโอเคပါဈေးချိုင်ညင်ငပိကတော့ညင်ကောင်းလေးအဲ့ဈေးချိုင်ကထွက်တဲ့ညင်ကတော့မြမပြီးမှာအကောင်းဆုံးငပိပေါ့เนาะဒါကျွန်တော်တို့စားဝကျန်နေဒေတာထွက်တဲ့ငပိကြီးလေသူ့အားလည်းသူအကုန်ကောင်းတယ်ရခိုင်လည်းကောင်းတာပဲဗိတ်လည်းကောင်းတာပဲဒါပေမဲ့ကျမတို့ဒီဘက်ကရန်ကုန်ဘက်ကလူတွေကကြတော့အားလုံးကိုရှင်စားကြည့်လိုက်တဲ့အခါမှာဒီဈေးချိုင်ညင်ငပိကအရန်ကိုလည်းကောင်းတယ်အရန်ကိုလည်းပေါ့တယ်အရန်ကိုလည်းချိုတယ် original လုံးဝဆေးမသုံးမဲနဲ့သူကပေါ့ပြီးတော့ချိုပြီးတော့ညင်လက်ထောင်းစစ်စစ်အားကြောင့်မို့ဈေးလည်းကောင်းတယ်နော်ရောက်လာတဲ့အခါမှာဈေးချိုင်ညင်ငပိဆိုပြီးရောက်လာတဲ့အခါမှာစားကြည့်လိုက်တာနဲ့အဲ့ဒီဈေးချိုင်ညင်ငပိကလွှဲရင်ကျန်တဲ့ငပိကိုမစားတော့အဲ့လိုပေါ့နော်ကြောက်ကလက်မြင်ငပိကကြတော့ပုံမှန်မြင်ငပိပေါ့နော်ပုံမှန်မြင်ငပိပေါ့ကြောက်ကလက်မြင်ငပိကကြတော့3000လောက်လဲမှာအဲ့ဒီတော့ဒေသကလေးပြရပါတယ်အဲ့ကြောက်ကလက်မြင်ငပိ1000ဝယ်တာလည်းကောင်းတယ်ဂျင်းမုံကကိုယ့်ဟာကိုယ်ချိန်ထားတာလားမဟုတ်ပါဘူးဟိမလိယကုမ္ပဏီရပါတနာတို့ဒီမှာပါပါတယ်နော်ဟိမလိယကုမ္ပဏီရနေထုတ်တာပါရှင်းဂျင်းမုံကနော်ဒီမှာပါဒါတနာကိုယ်တိုင်မထုတ်တဲ့ထဲမှာဒါပါတယ်ဒါပါတယ်နော်ဒါကုမ္ပဏီပါတကဘာလုံးကိုဖြန့်ချီတဲ့ကုမ္ပဏီကနေပြီးတော့ထုတ်တာပါเนาะ3000 4000အဲငါ6ကြော်တွေလဲတဲ့ညီမတို့ဘာဖြစ်လဲမသိဘူးကိုဟွာလေးဟုတ်ပါရေရက်တက်တက်ခတ်ထားတာပါလက်စေးနဲ့ရေလက်စေးရေမဟုတ်ဘူးအစ်တစ်တက်လာတာအခုမှတနာမစေးရသေးဘူးလေလက်စေးရေလဲတနာတို့ကဒီရေပဲသုံးတယ်ဟင်းချက်တဲ့ရေလဲဒီရေပဲသုံးတယ်ရေဦးမှာကြည့်ပါအတန့်ပါเนาะလက်စေးမမလိုပါလေလိုက်ကြည့်
Let's see, let's see. What down and down, down you. Hinchet, hinted the evil. Then I let me see. I did it. Let's see. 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 Let's看抖音，那是伊，伊抽烟抽烟，题目刚刚看啥呀？喏，很简单，很简单伊，一女抽烟，抖音一女就到，人到来家嘞，无伊呀，喏。题目个十八，不如抖音上来说一下，叫咱那路上，你们刚批单了不？喏，钱门票一到啊啦路，很硬了，咱那的看看钱么都不行，咱那的看那个三九，小的啊，抖音视频，很硬的看嘛么钱不？当然年年看嘛，当然要。当然要嘛，哎，节目看，当然年年看嘛，当然要。但那时候看嘛，吃不着，第一毛我们都不买年票了。每年嘛，当然是要的。每年嘛，咱那当然是来看家。今年的票为谁到家了嘛？如果年嘛不咯？节目到的看嘛，不看算啊不？有家的话的就是，为了嘛，走路节目到家了嘛？如果有个，哎，路还没有的事的话，今年不不来呢？今年的票不要，明年给啥走路线嘞？今年的第二年的，今年的票不要，到还没有的不？喏，哎呀，所以六月的股不喏，六月的股到底不会来？恁那指标差了，压的看家了，如果喏 ，CB 的指标吧，没先好个吧，指标没喏，起码也就是他妈的。这都要面的咯，哈哈哈！有那谁也来家了的，那龙王不是要的咯？阿龙面嘛，为的那龙王那不是要的吧？不是，喏，那谁来比苏州行咯？太容易了，喏，行。好的，谁打我们家也没太好，不行，谁打？好龙王了，过年谁打人家也没家一天，哎，谁打要呢？马木鱼啊，表来的钱也没太多，谁打钱也没家也没太多的打。妈妈我叫了不比较专业的你谁打呢不得来。妈妈我没听到我谁打要呢妈妈我表来的谁打的我们家也没听到我一点不过。喏我说的现在打的呢。打个屁呀所以呀压逼的。哪里叫我的呢啊啦奶奶家家里的你呀。喏我说的现在哪里呀路里去多阿比谁家家的哪里我的呢谁他来把你写。哪里我的呢谁他来把你喏。那屁的。哪里呀？来，你去帮忙呢？好，那你爹爹我开来帮忙呢。给，然后裤衩不要，那谁也去帮忙呢？那谁也去帮忙呢？裤衩要提起呀，那谁也去帮忙嘞？你那我听懂。男友做别呀，谁家谁？谁不来？还啦？谁帮他哩？啊？谁帮他哩？谁懂哩吧？帮他哩？他来开单。他来开单嘛？你不是？新三年我生啥的？五里八站的。五里哈？我还有多几年哩？知道，知道咱朋友嘛，我可厉害你说了。哪啦 ？OK， 哎妈，朋友们，我阿妈背到背到话嘞，咱嘞风声对路要话嘞，怎么样？明天咱不干家哩，去那边哪里？干家几多？明天背多点多少？不干家，你来那车有哪个？那车有哪个？啊啊，我爱江米。我讲，我讲，เนาะ
ซีมาตัดเสียซาตาโกซาเลยป่ะเนาะไอ้เฉยมากูอ่ะเนเน่ลิว่าลาบิโลทีนดิโลกกกูญมาวิสงป่ะเนาะดิโลกกกูญมาวิสงวิพูด้วยกูดิโลบายไม่ใช่อย่างป่ะเนาะบายที่ดิโลกูมะเนียงพ้าวมะเนียงบายไม่ใช่ว่าဆိုလို့ရှိရင်ตะนาโลปกติဆိုလို့ရှိရင်တော့ไบฉัดดิบาริวิบပြီးတော့กาเวยอ่ะป่ะเนาะตะนาတော့ดาเมียในไดมาเลยตาลีไดเลยป่ะเนาะบาไบฉัดมาวิบมาได้ป่ะเนาะเมกุลาดิเมกุลาเยโมเออแล้วคู่เยซาตอกมีไทมูซาเลยเอาโกอยู่วาไลเนาะมีใส่ยาป่ะป่ะရှင်เนาะมีนี่มีเป็ดได้แล้วใส่ตาโอมีเป็ดไก่တော့ซาตอกနေไทมูโอก็ยูใส่ยาပါတယ်เนาะโหซ้าจินดูซ้าโลไม่ยาပါဘူးปิสละกัดซ้าโลไม่ยาပါဘူးเนาะထိမ့်တင်ยาပါတယ်ငါတုံးငပိရပါခုနပဲဒီမှာไลတွေကနေပြွင့်ပြီးတော့တခါလဲจูပြအစဆုံးจูပြလာတယ်เนาะဘာလို့စကြင်းနေလာပါသူကဖုန်တိတ်နေတာဘာသွေးလို့ဆေးပါပြီနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ကိုမျိုးကိုမျိုးဟဲ့မင်းသားဟုတ်ဘုံအကုန်လုံးစင်ပြီဟုတ်ကဲ့ပါကိုမျိုးရေကျေးဇူးတင်ပါတယ်ကိုညီမကိုလာရောက်ဝင်းရံပေးတဲ့အတွက်ညီကြီးကျေးဇူးတင်ပါတယ်ရှင်နော်ကျွန်တော်လည်းဒါလေးပြီးလို့ရှိရင်ဒီငပိရေလေးဖြော်ပြပြီးလို့ရှိရင်ဆင်းလိုက်တော့မယ်နော်ဒါတနာတို့လက်နဲ့ပေါ့နော်လက်နဲ့လှုပ်ရတယ်အဲ့တဲ့ခါကျရင်တနာတို့ဒါလေးကိုကြိုပြီးလို့ကိုနေပြပြီးလို့ရှိရင်ရိုးလေးပါရင်ညွှန်ပြီးလို့ခြေမွပြီးရင်ငပိရင်နဲ့တစ်ခါနဲ့တစ်ခါတော့ပြန်ကြိုပါဦးနော်ဒီလိုဆိုလေလက်နဲ့လို့လှုပ်ထားတဲ့ခါကျတော့သိုးမှဆိုးလို့ပေါ့နော်ရက်ရှည်ထားလို့မရပါဆိုလို့ပါပုံမှန်ကတော့ငပိရင်ကသုံးရက်ထက်ပိုပြီးတော့ထားလို့မရပါဘူးသုံးရက်ထက်ပိုပြီးထားလို့ရတယ်ငပိရင်ဆိုလို့ရှိရင်တော့ဒါအဲတခုခုပေါ့နော်ဒီလိုတာမန်ဟာပေါ့အိမ်မှာကြိုစားတဲ့ငပိကိုသုံးရက်ထက်ကြာတယ်ဆိုလို့ရှိရင်တော့ဒါဆေးဝါးတွေပါတယ်ပါတာလို့ပါလို့ဖြစ်မှာဆုံးလို့เนาะအားကြောင့်တနာငပိရေကျူမရောင်းသေးတာပါရှင်เนาะဟုတ်ကဲ့ဖုန်းနံပါတ်ချပေးကြပါလားခင်ဗျာဒါလေးဖုန်းဆက်တွေ့ပြီးတော့ဝယ်လို့ရပါတယ်အဲ့ဒီအတွက်ကိုအခုတနာတို့ဖုန်းဒေါက်တာပေါ့เนาะဆရာဝန်တယောက်ရှိပါတနာတို့အခုသင်တန်းတက်มาပါသင်တန်းတက်ပြီးတော့มาဒီစားတော့ကုန်ကိုအဲ့လိုဗာဆေးဝါးမှမပါပဲねမပုတ်မတိုးအောင်အဲသူ့ရဲ့ဤပညာတွေရှိရေပေါ့เนาะအဲ့ဒီဟာတွေအတွက်ကိုတနာတို့အခုသင်တန်းတက်ဖို့အတွက်ကိုစ조사နေပါတယ်เนาะအဲ့ဒါတွေပြီးပြီဆိုလို့ရှိရင်เนาะလုံးဝစိတ်ချရပြီးတော့အန္တရာယ်ကင်းတဲ့စားတော့ကုန်အဆင့်ကိုရပြီးအဲ့ဟာလေတနာတို့အဲ့ပညာတွေတက်ပြီဆိုလို့ရှင်တော့တနာတို့ဒီဟာကိုစားတော့ကိုတင်စားအနေနဲ့တနာတို့ချန့်ချီမှာပါเนาะအဲ့ဒီအစင်ကိုကွက်ကိုရမ်းတမ်းပြီးတော့လုပ်ပြီးတော့ဈေးကွက်မှာအဲ့လိုအစင်မပြေတာတွေပါတွေဖြစ်သွားတာမျိုးတနာတို့ကအစင်မပြေဘူးเนาะမလုပ်ဘူးနေရာကြောက်အဆက်ကြော်ကတမှုလောက်လေတထောင်တထောင်ပါအချိုကြော်က12,000ပါนี่นี่มีซ้ําเนี่ยโอ้อันนี้ร้านนี่ป่ะวีเนี่ยไม่พี่อยู่อยู่อ่ะนายงานญาติเนี่ยอืมยาลายลาซ่าเนี่ยไม่พี่อยู่จริงๆเลยถ้าอํามาဆိုလို့ရှိရင်တော့ငရုတ်စုံလေးနဲ့ထည့်ထောင်းလိုက်ငရုတ်စုံလေးနဲ့ထည့်ထောင်းလိုက်ပြီဆိုလို့ရှိရင်အကုန်လုံးမွမွားလေးခြေသွားရောဘာကြီးကတော့ဒီမှာအခုမလုတော့ဘူးเนาะငရုတ်စုံနဲ့ထည့်ပြီးတော့ထောင်းပြတော့ဘူးဒီမှာလက်ကလေးနဲ့ပဲယူလေးလေးစီပီကြည့်ပြီးပါအောင်နဲ့စီပီမှာမှားတာလေဒီလိုက်ကလေးချပြီးကလေးကကြည့်ပြီးလိုက်မယ်เนาะကျမအခုဒီမှာဖုန်းချပြီးမှာလို့လည်းရပါလေခင်ဗျာအော်ဘုန်းနံပါတ်နှလုံးချပေးတာပါလေဒါအလုတ်စလုတ်ရရလဲတနာလက်တရားအားလုံးတန့်ရှင်းစင်ကြယ်နေအောင်စေကြောထားတာဖြစ်ပါတယ်။ဒါဒါအများကိုကျွေးတယ်ရောင်းစားတဲ့ပစ္စည်းလည်းမဟုတ်ပါဘူး။အိမ်မှာကွက်ကိုကိုစားတဲ့ပစ္စည်းမို့လို့နော်အဲလက်ကြီးနဲ့ဒီတိုင်းတိုင်နေရတာကြည်အားအဆင်မပြေဘူးဆိုတဲ့လူတွေဆိုလို့ရှိရင်လည်း sorry ပါနော်။ကို့အိမ်မှာကိုကတော့တနာတို့ကဘတော့မှဟိုဟာမသုံးပါဘူးနော်။80ရာခိုင်နှုန်းသောအရှင်မတွေလည်းလုံးဝမှလက်အိတ်မသုံးပါဘူးရှင်နော်။အဲသူများကိုရောင်းစားပြီဆိုလို့ရှိရင်တော့ဒါတမျိုးပြောင်းသွားပြီပေါ့နော်။โอเคงบี้เยจูมาลุยาบาเดอ้อมมาพ้งเนบะปินท่าวีดาบาเดดาไลพุ๊กเสร็จตวยบีมาลุยาบาเดครับเนี่ยเอาดาดีหาเนี่ยไม่สายมีจีนี่เนี่ยตนาหัวเล็กตะคู่ก็ปะแมนะไปเอาซาบาเดก้องเลยส่วนเนี่ยหาซีจูตวยตวยดูนะลงมาดิกงซาลุยาเดก้องเนซาลุยาเดก้องน่ะหมูกงซาลุยาเดเนาะพี่โลชิโลชิตวยดูตะมาดิยูยูซาเอาต้มแมซาป้ายเอาซาเอาต้มน่ะบาคณะนี้ตนาเปลี่ยนจูมั้ยเนาะမစန္ဒန်ရေပန်းရောင်စားခုနပြောသူစီယူသွေးတို့နှလုံးသမားတွေအတွက်เนาะအရန်ကိုအကျိုးဝင်တဲ့စားပါတာရေကောင်းတယ်သွေးကြောထဲမှာရှိတဲ့စိတ်တောက်တွေကိုဖယ်ရှားပေးတယ်အိုမင်းရင့်ရုံမှုကိုကာကွယ်ပေးပါတယ်ရှင်မမီလေးမမီရေမာလို့ရတာရပါတယ်ခင်ဗျာရပါတယ်ချိုးပြီးသားမဟုတ်ဘူးเนาะကျမကြီးအစိမ်းပါပေါ်ဆက်ဒီမှာလို့ရပါတယ်အစင်စားမဟုတ်ပါဘူးခင်ဗျာဒါကြုံပြတာပါအားလျက်စရပေါ်ပေါ်လေးနဲ့ပြပြကလေးစားခြင်းတဲ့သူတွေအတွက်ကိုဒီလိုနီးလေးနဲ့ကြူပါနော်ဘောဘိုင်ဖိုက်ကင်းမင်္ဂလာပါဘောဘိုင်ဖိုက်ကင်းမင်္ဂလာပါရှင်နောက်ပြီးရင်ပြောရအောင်မယ်မြမဝိဆုံဝတ်တဲ့သူတွေ
အချောင်းလေးကိုဒါလမ်းကြုံလေးတရာပြောပေးဦးမယ်เนาะတို့တွေမြမဝိစုံပဲဝိဝေဟို dress အရှိအကျက်ပေါ့เนาะအဲ့လိုဟာတွေပဲဝိဝေတရာတို့တတိထားရမှာကဘာလဲဆိုတဲ့ခါကြတော့ dress ဝိမယ်ဆိုလို့ရှိရင်လည်းဖြစ်ဖြစ်ခါပေါ်မှာချက်ကပ်ပြီးတော့နေတဲ့ dress ကိုဝိမယ်ပဲဆိုရင်ဖြစ်ဖြစ်ဒီလိုမြမဝိစုံကိုဝိမယ်ပဲဆိုရင်ဖြစ်ဖြစ်ပေါ့တနာတို့ခါတိရောက်တဲ့ဘောင်းမီလေးတွေသုံးပေးပါလို့ဆိုရင်ဒီနားလေးလေးကြီးရရောက်တဲ့ဘောင်းမီကိုဝတ်တယ်ဆိုလို့ရှိရင်ဒီနားမှာအရစ်ကြီးအချောင်းလိုက်ပြီးတသက်ကြီးပေါ်နေတယ်ခါမှာချုပ်ဟိုဒီဖက်စင်ကခါမှာတချောင်းဘောင်းမီဆက်စမိုင်းတာကကြတော့ဒီနားမှာဒီကြီးပဲရောက်တဲ့ခါကျတော့ဒီနားကြီးမှာတချောင်းအဲ့တော့ဒီအလေကြီးမှာဒလိုကြီးစူစူကြီးဖြစ်နေရောနော်ဘောင်းမီအတော်ဝတ်မယ်ဆိုရင်ချက်ပြုတ်ဝတ်မယ်ဆိုရင်မြမဝတ်စုံနဲ့လုံးဝမလိုက်ပါဘူးမြမဝတ်စုံဝတ်မယ်ဆိုလို့ရှိရင်တော့တနာတို့ဒီအပေါ်တိရောက်တဲ့ဘောင်းမီလေးတွေဝတ်ပေးပါနော်အပေါ်တိခါရှည်တဲ့ဘောင်းမီလေးတွေဝတ်ပေးပါရှင်နော်အဲ့ဒါမှအဆင်ပြေတာနော်ဒါလေးကတော့လမ်းကြုံလေးမြမဝတ်စုံဝတ်တဲ့ကိုယ့်ရဲ့အချစ်ကလေးကိုလမ်းကြုံပြောပြပါဦးတခါကျရင်အပြင်သွားရင်အဲ့လိုပါတော့မြမဝတ်စုံလေးဝတ်ထားတော့အရန်ကိုလှနေဒါပေမဲ့မျက်စိကကြည့်ရတာဘလုံးမှအဆင်မပြေနေဘူးခွဲဘာဖြစ်လို့လဲဆိုတော့ဘောင်းမီကိုဒီလိုတနာတင်တိပဲရောက်တဲ့ဘောင်းမီဝတ်ထားတဲ့အခါကျတော့လေဒီနိုင်မှာတရစ်ဒီမှာခါရစီရတဲ့တရစ်ဆိုတော့ဒီနိုင်မှာတက်တက်ကြီးမဘောင်းကြီးကဒီမှာအရစ်လိုက်ကြီးကပေါ်နေတယ်။အဲကြောင့်မြမဝူးစုံဝတ်မယ်ဆိုလို့ရှိရင်ခါးထီရောက်တဲ့ဘောင်းကြီးအရှိုံလေးတွေကိုဝတ်ကြပါလို့နော်။ခါးထီရောက်တဲ့ဘောင်းကြီးလေးတွေကိုဝတ်ကြ။အဲ့ဒါဆိုလို့ရှိရင်ကိုလုံးလေးကဒီမှာသူ့အတူတူလေးဘာမှအစင်းနဲ့အရစ်တွေမပေါ်နေဘူး။အစင်းပြေတယ်နော်။ကျေးဇူးတင်ပါတယ်။ဒါအခုဆိုလို့ရှိရင်တရာဒါအခုငါးလေးကိုထည့်ပြီးတော့ဒီနားမှာဒါနားလေးပုတ်ပွက်ဆိုတော့ကျိုးရတယ်နော်။ခဏငါးကိုလက်နဲ့ကင်ထားတယ်နော်။ဟိုလောက်ရတယ်ဆိုတဲ့အခါကျတော့လေအဲဟိုသုံးရက်လောက်ကိုထားလို့မရပဲနဲ့တိုးသွားမှဆိုတဲ့အခါကျတော့အဲ့လိုလေးလုပ်ရတယ်အဲ့တော့နာနာလေးစူအောင်ဒါနာကျိုးမယ်နာနာလေးစူအောင်ကျိုးပြီးတော့မှပကံလေးကိုပြန်ထည့်မယ်ပြီးတော့မှအားရစင်ရဲ့ငွေကြီးအတော်မဟုတ်ကလေးနဲ့ခွေးမယ်အော်ပြန်လာတယ်ခဏလေးကြက်တော့ခဏလေးကြက်တော့ခလုတ်ပြန်ပေးဥမာလေးအပေါ်ကပေကားမီကျိုးနေရလေးတဲ့တမီးနင်တို့မွေရရလေးလားဟာရပြီပေကားမီကျိုးနာလည်းမွေရရဟာဘုကခလုတ်ပေးရမှာအေးဘာဒီတော့မင်းကိုမာနီရလေးမိတိဝယ်ပဲဝယ်မှာလို့ဘာရောက်သွားတော့တော့ဝယ်လို့ရမလားရပါရဲ့ရှင်စီးပိမက်ကြီးကစိတ်ကိုးစီမှာသွားဝယ်ဝါအဲ့မှာရတယ်ကောင်းဘာရောက်သွားဝယ်လို့ရပါတယ်အောက်မှာဖုန်းနံပါတ်ဒါတဲ့ဖုန်းဆက်သွယ်ပြီးတော့မာလို့ရပါတယ်ဖုန်းလေးဆက်လိုက်ပါဒါမှမဟုတ်မက်ဆေ့ချာသွားပေးတော့တနာတို့အားလုံးအလုပ်ပြီးရဲ့ချင်ကြမက်ဆေ့ချာကြည့်ပြီးမယ်နော်အဲမချက်နေတာလေမပြည့်ဂျူနေတာပြည့်ဂျူစိတ်သားဟိုကလည်းရှယ်ဖြစ်သွားပြီးစိတ်သားဟိုလည်းပြပေးမယ်တနာတော့ရည်သီးလော်မုတ်ကလေးကိုအေးရောက်ပြီဆိုလို့ရှိရင်ဒီလိုပလင်းလေးနဲ့ထည့်ထားတယ်လေလုံးပါပြင်ပါတယ်အဲဝဲမနေ့ပြန်လာခဲ့နော်ဒီလိုပလင်းနဲ့လေလုံးနဲ့ဟာမျိုးနဲ့ထည့်ပါဒါမို့ဆိုလို့ရှိရင်ဘိုးရင်းဆိုတဲ့အခါကျတော့လေအဲအနှံ့ပြောင်းသွားတာတို့မှို့လိုက်တာတို့အဲ့လိုဖြစ်မှဆိုတဲ့အခါကျတော့ငရုတ်သီးကိုထားမယ်ဆိုရင်တနာတို့လေလုံးနဲ့ဘူးလေးနဲ့စနစ်တကျလေးသေးချာထားပေးပါရှင်တနာတို့ကတော့ရောင်းလိုက်တာတော့လုံးဝအန်ဒီယကင်းဘေးရှင်းနဲ့အစ်စင်မှာရောင်းလိုက်တာဒါပေမဲ့ချစ်ကလေးတို့ကကိုယ့်အိမ်မှာထားလို့နေမလုံတာတို့အဲကလေးရယူသုံးလို့ရေပါတဲ့ဇွန်းနေနဲ့ခတ်လိုက်တာတို့လေတလက်သွားတာလို့ဆိုရင်မှုဝင်သွားတတ်ပါတယ်เนาะအဲ့ဆိုရင်အရန်ကိုမှာငရုတ်သီးမှုကအရန်ကိုမှာခနာကိုအတွက်ဆိုးကျိုးကိုအများကြီးပေးတဲ့အသေးကင်ဆာကိုဖြစ်စေတယ်ငရုတ်သီးမှုပါရှင်เนาะအားကြောင့်မရလို့ဒီထားကြပါလို့ရေမပြည့်လေကပုတ်ပတ်စီလာပြီဆိုတော့ပြိတ်လိုက်ပြီเนาะအဲဆိုလို့ရှိရင်ပေါ့ပေါ့လေးနဲ့ပြစ်ပြစ်ကလေးအမိထားကိုရောက်သွားပြီပေါ့နော်အဲဆိုရင်ဒီကျွန်တော်တို့ဆိုလို့ရှိရင်ပေါ့လေစားထက်ထက်ရမှာအပိုင်းမပိုင်းနေပြင်မပြီးရေဒူလေးနဲ့သူ့စီရကောင်းကောင်းလေးနဲ့ဆိုအဲတနာဆိုရင်စားထက်ရမှာပေါ့သွားပြီတနာကြတဲ့နည်းအလေးစားရတဲ့မှာပါတော့လေဘောမန်ကိုပြင်မင်္ဂလာပါအပိုင်းကိုပြင်မင်္ဂလာပါငရုတ်ကြီးကိုလည်းတနာတို့ကခပြင်းပြင်းစားတယ်အကုန်ပြင်းပြင်းနေရွေးစားတာအဲ့ဒါရည်ဒီကိုထည့်မယ်ဆိုရင်အဲ့လိုပလင်းလေးရေနေပြီးကော်ဘူးရိုးရိုးတက်တက်ဒီလိုကော်ဘူးလေးဆိုရင်လေမလုံးเนาะအဲ့လိုကော်ဘူးပြည်တယ်မထည့်နဲ့ကော်ဘူးဆိုလို့ရှိရင်လည်းတော်တော်ကမှလေလုံးနဲ့ကော်ဘူးမျိုးပေါ့เนาะဒါမျိုးကော်ဘူးလေးဆိုလေလုံးနဲ့အဲ့လိုဘူးလေးရေနေထည့်เนาะပြီးလို့ဆိုလို့ရှိရင်တနာလို့ဆိုလို့ရှိရင်ဒီမှာမရှိဘူးเนาะလက်ဖက်ကြော်ဘူးလေးအဲ့လိုလေလုံးနဲ့ဘူးလေးတွေအဲ့လိုဟာမျိုးလေးရေနေထည့်ကဲဒါဆိုလို့ရှိရင်အာပြေစေရဲ့အရန်ကိုမှမှွေးကြိုင်ပြီးတော့ရတာရှိလာတဲ့ငစုံငပိရေဂျိုလေးပါရှင်အပိရေဂျိုတော့မရဘူးเนาะငပိဝယ်ခြင်းနဲ့ဆိုလို့ရှိရင်เนาะဒီလိုဘုံကြီးတွေနဲ့ဖြစ်စေအဲဘုံတော်ရေဘုံတော်ရေထွက်ပုံပြီဒီလိုဘုံကြီးတွေနဲ့ဖြစ်စေเนาะဒီလိုမျိုးဘူးသေးလေးတွေနဲ့ဖြစ်စေ
မှားလို့ရပါပြီရှင်ဒါဆိုရင်တော့အချိန်30ဘုံကြီးတွေပါအချိန်30ဘုံကြီးတွေအချိန်5ဘိတ်တာဘုံကြီးတွေကိုမှားယူမယ်ဆိုလို့ရှိရင်တော့တနာတို့ page messenger မှာကြိုပြီးတော့ပြောပေးပါနော်အဲဟိုကဂိုရာကနေပြီးတော့ထည့်လာမှာမဟုတ်လို့ပါဆိုင်မှာလက်ရှိမှာမရှိပါဘူးနော်ဒီလိုဘူးလေးတွေနဲ့ဆိုလို့ရှိရင်တော့လက်ရှိရှိပါတယ်ရှင်။နော်ဒီလိုဘူးကြီးနဲ့ပဲတခါလဲလိုချင်တယ်ဆိုလို့ရှိရင်လည်းကြိုပြောပေးပါ။လာရောက်ပြီးတော့ဝယ်ယူလို့ရပါပြီရှင်။အာဘိစိန်ရဲ့စားတော့ကုန်တွေကို Annie Again Vision ဆိုတာနဲ့စိတ်ချလက်ချမာယူသုံးဆောင်နိုင်ပါပြီရှင်။နော်။မရေးတဲ့တိုနာရကျင်တယ်တဲ့ညနေသစ်စိ။ဩအဲ့ဒါဆိုလို့ရှိရင်တနာတို့နာစီဖြစ်ကိုသွားပေးပါ။နာစီဖြစ်မြန်မာမှာမှာလို့ရပါတယ်။ Beauty Diary မှာလည်းမှာလို့ရပါတယ်ရှင်။နော်။မျိုးမျိုးအနေနဲ့ကကိုယ်စလဲလေးရှိမှလည်းမလို့ရပါလေ။ရပါလေ။ပန်းရောင်စားကိုမြန်မာတတိလုံးအပြင်းစင်ရဲ့ထုတ်ပုံတွေကိုမြန်မာနိုင်ငံကားရောက်တဲ့နေရာဒေသဘယ်နေရာမဆိုပို့ဆောင်ပေးပါလေရှင်။နော်။ဒါအဲ့ဒါဆိုရင်စိတ်သားလေးကလည်းချက်ပြီးမပြီးရလည်းပြီးတို့စရာလေးကလည်းမှာပစ္စည်းလေးတစ်ခေါက်ပြပြပေးပါ။ယုံကြည်ချက်ပို့လို့ပါတော့တစ်ခေါက်နောက်ဆုံးအဲဒါလေးကတော့ခုမနေ့မြန်မာရထက်ရောက်ရှိမယ်ငရဲ6000ကျော်အဆက်ကလေးပါ1000နဲ့1000ပါရှင့်ငရဲ6000ကျော်အချိုပါ1000နဲ့2000ပါရှင့်เนาะဒါကတော့ပန်းရောင်စား1000 3000နဲ့500ပါရှင့်ပန်းရောင်စားအထုပ်4000နဲ့500ပါရှင့်เนาะငရုတ်ဒီအလော်မုတ်အထုပ်ကို1000ပါရှင့်ငရုတ်ဒီကင်းချက်မုတ်ကင်းချက်မုတ်ကတထုပ်ကို8000နဲ့800ပါခွဲချက်မုတ်က8000နဲ့800ပါကင်းချက်မုတ်အပူတောင်းက1000နဲ့မှာ2500ပါငရဲ6မီးပုတ်ကတထုပ်ကို2000နဲ့မှာ8000ပါเนาะအဲပြီးလို့ရှိလို့ရှိရင်ဟိုဂျင်းမုတ်က2500ပါစနင်းမုတ်က3000ပါเนาะဈီးချိုင်မြင်ကပြီမီးပုတ်က1000နဲ့မှာ5000ပါငပြားရီတပိတ်တာအစိတ်က6000ပါသုံးပိတ်တာဘုံက1000ဝဲပါအားရင်းစရင်စုံစီစစ်စစ်ကငါးပိတ်တာဘုံကို9000ပါဟိုဟာသုံးပိတ်တာဘုံက5000နဲ့မှာ4000ပါရှင်းငတော့ငပိရေကျိုးကတော့တပိတ်တာကို8000ပါရှင်เนาะအားရစိရဲ့မကြီးကြီးမဲ့ကတထုပ်ကို1000နဲ့မှ900ပါရှင်အဲ့ဒါဆိုရင်တော့တနာတို့ဗပစီလေးတွေစုံပါပြီဒီဟင်းပေါင်းကတော့เนาะအယိုးနူးဟင်းပေါင်းကတော့2ယောက်လောက်ပဲရပါတော့မယ်ရှင်เนาะတသိန်းနဲ့မှ4000ပါကြောက်ကလက်မြင်ငပိကတပိတ်တာကို1000ပဲမှာဈီးချိုင်မြင်ငပိကတပိတ်တာကို3000 3000ပါရှင်အဲ့အဲ့ဒါဆိုတတာအာဝါအားလုံးပဲမစင်တာတို့မို့ဖုန်းလေးတွေကိုဆက်ပြီးတော့မှာပေးကြပါဈေးသားကြအောင်ပါသူไปดาวนะโอเคซิกซาโอจังโอ้ยไปอ่ะซีเนี่ยยันถ่าล่ะโอเคซีอ่ะซีถ้าตู้เนี่ยหัวนานโยส่วนนานโยมาปาได้ซีเนี่ยกัดเนี่ยဆိုတော့เอ๊ะซีตาလေးก็တော့ยีเนเน่จ๋าได้เลยยีเนเน่လေးคั่นเอาตะนาพี่ถ่าลงไล่มั้ยอ๋อยีนี่คั่นไล่ป่ะอ๋อซีซีซั่นตาเนี่ยเอามาပကံလေးပါထက်ပြီးတော့ရိုးမြမြနူးအောင်လို့ပကံလေးပါထက်ချက်ပါတယ်။ပြေပကံလေးပါထက်ချက်ပါတယ်ရှင်။နော်။ဒီမှာစီရဲများလာပဲ။စီရဲထွက်သွားတာလေ။ဟုတ်တယ်။နန်ရိုးက။နန်ရိုးကစီရဲများကြီးပါ။ပါလေ။မပြောစီရဲလည်းပါတယ်။ဟုတ်တယ်။အဲ့ဒါစီရဲကတ်လိုက်ပြီ။နန်နန်။ကျွန်တော်တို့မယ်။အားလုံးပဲအားပေးကြတယ်။ဒူးချင်းတယောက်ချင်းတိုင်းချစ်သေးကြတယ်။ဒူးချင်းတယောက်ချင်းတိုင်းကိုအားပွား